ကိုကြီးတို့ကြတော့သံဃာတွေနဲ့သီလရှင်တွေပဲရှိတာ
နာဂမြန်သီလရှင်ပေါင်း460တော့ဒီတန်းစာတင်ပေးနေတာအဲသူတို့ပဲလွမ်းလာမှာပေါ့ကဲဒီကလေးဟောကြနာကြကြီးညူကြမယ်တရားလေးရဲ့ခေါင်းစဉ်ကိုပြောကြမယ်ဒေသနာတော်မှာလာရှိတာကတော့စကဝတ္တိတုတ်တန်လို့အမည်ရှိတယ်ဟုတ်လားမထာဘာတုတ်တန်လဲဟုတ်တယ်ဒီတရားပေါ်လဲပြင့်ထားတာလောကိစ္စတွေများဘုန်းကြီးတို့ပြပတော့တွားပြီးတော့ပြန်လာပြန်လာပြီးတော့လောကိစ္စတွေများစံမိုးပွဲတွေကျင်းပဒီတန်တာနဲ့ဒီလရှင်460လောက်အဲ့တော့9ရက်လောက်ကျင်းပအဲ့ဒီနောက်မှာနောက်တော့ final စံမိုးပွဲတွေအတွက်ပြင်ဆင်အဲ့ဒါနဲ့တော့တရားပွဲကိုမိတ်နေဟိုနေ့ကတရားလေးများကဒီလက်ကမ်းပတ်ဖက်လေးတွေလာကတ်တော့မှာလွန်ခဲ့တဲ့19ရက်20ရက်တည်းကနေတူတာခါဟုတ်တာပဲလို့ဘုန်းကြီးကဒီတရားဓမ္မဟောကြားခြင်းဆိုတော့ခီးတော်ဟန်ရွယ်လောက်တာပါမူပိုင်းလောက်ကပရိယတိသာသနာပြုခဲ့လောက်ပါဒါလေးသိစေခြင်းလို့ပါဟုတ်လားလုံရဲ့လုံရဲ့နဲ့ဘုန်းကြီးကိုသဘောကျနှိမ့်ချိုက်လာလို့ပြင်နာတွေလည်းတော်တော်များလာပြီတရားပေါ်ရင်လည်းတော်တော်စိတ်လာစိတ်ဆိုပြောလဲပြောလို့နေဟောတဲ့တရားကလည်းအညီအဟုတ်ပြီကြည့်ပါဘာညီအဟုတ်လဲဆိုတော့ထောင်စော်နေနေတာအဲ့ဒါကြီးကြည့်ပါအဲ့ဒါကြီးပြောလိုက်ရမှာစာကြီးလေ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 းကျမ်းမကြီးလေးပေါ့နေညောင်းညာလေးပြည်တယ်ခိုက်ခဲလေးပြည်တယ်အဲ့ဒါကားတော်ရည်ရလဲဘုန်းကြီးတွေပြန့်ပြန့်ပြီးမြောက်ပြီးပြီးပလင်ကြီးပေါ်တင်ပြီးတင်းဟောခိုင်းတာအကျုပ်ကတော့ကျုပ်မပြည့်ရင်နေပြည့်တော့ဟောမှာပဲအဲ့တော့ခေါင်းစဉ်လေးမှတ်ထားကြသက္ကဝတိတုတ်တန်ဘာတုတ်တန်လဲအဲ့ဒါတွေနဲ့မတတ်ပိုင်ကြရင်ဒီပရိသတ်ကြီးကုံမေးကြီး90ရာခိုင်နှုန်းမှတ်မိမှာမဟုတ်တော့ဟုတ်လားဘာလို့ဆိုတော့စိတ်နဲ့ပါတာကိုပါဠိပါတာဟုတ်လားအဲ့တော့မြန်မာလူမှတ်ထားကြမတရားမလုပ်ကြပါနဲ့ဗါရည်လည်းကောင်းစေမတရားမလုပ်ကြပါနဲ့ဒါနဲ့ပဲမနစ်ကတပတ်လည်သွားတာဟုတ်လားဒီတရားနဲ့ပဲမနစ်ကတပတ်လည်သွားတာဒီဘက်မရောက်သေးဘူးနဲ့တူတယ်ရောက်ပြီမလားပြန်ပြောပါတရားလည်းတရားမလုပ်ပါနဲ့တရားမလုပ်ပါနဲ့ဟောပြောမတရားမလုပ်ပါနဲ့ဟာဒါဘယ်ထွက်ပေါ်အဲ့မှာဟာကြာကျုပ်တော့မလိုက်ဘူးပေါ့ညာလို့ခင်ဗျားတို့တော့ဘာရီလာအော်နာတော့ဆိုပြီးတော့သက်ဆိုင်ရာရက်လာပြီးတော့ဆရာတော်ကနေပြီးဟိုဝနထွက်ပြီးမတရားမလုပ်ကြပါနဲ့လို့ဟောခိုင်းလို့ပါလို့ဆရာခေါင်းစဉ်ပါဟုတ်လားပြန်ပြောပါတယ်ခင်ဗျားတို့ဘူးကမတရားလာတော့ယောဂဝေလာပြီးမတရားလာတော့ဒီလိုလိုခင်ဗျားလို့ခေါင်းစဉ်ဘူကကျက်သိန်းထဆရာကြီးပေါ့ကူရွေးလိုက်တာပါမတရားမလုပ်ကြပါမတရားခင်ဗျားလို့တော့ဘယ်လိုပဲပုံလောက်ခံရတယ်တော့မသိယုတ်တော့ကတော့မတရားလောက်ခံရတာညာကြီးတယ်ညာကြီးတယ်စမ်းပြီလို့ပြောတာပါ။အိုးစင်ကူကဘုန်းတော်ကြီးကတရားတော်ကြီးလူထားတာကြီးကွန်တေနာနဲ့ပို့လိုက်တာ3လရှိတော့ကယ်ဆယ်ရေးလုပ်ငန်းကြီးအတွက်ထောက်ပတ်ဒုက္ခသည်ကြီးလက်ထက်ရောက်ပို့တဲ့ဆရာတော်လည်းဆိုပြီးပို့လိုက်တာခုမတရားလုပ်ကန်ထားလို့ရလည်းမရဘူးဟိုပတ်သွားဒီပတ်သွားဟိုယုံဝင်ဒီယုံဝင်နဲ့လက်မတ်တွေထိုးလိုက်ရတယ်လေဘွက်ကူပေါင်းအဲ့တော့ဘယ်တော့ပါဆရာတော်ဒီကိစ္စကဘယ်လိုလုပ်အေးမင်းဖုံးစကားပြောတာကူလဲပါရရှိတယောက်ပါအေးသူများပါဆရာတော်ကတရားပွဲလဲပေါ်မှာဟိုဟိုဌာနကြီးလဲပေါ်မှာမတရားလုပ်ခံရတာဟုတ်လားစက်ပြီလို့ပြောတာပါနောက်မပြောတော့ဘူးမတရားမလုပ်ကြပါနဲ့ဆိုတဲ့တရားကိုပေါ်မှာဟုတ်လားကုသလနံမိကဝေတဝါနံသော
ဝတိတုတ်တံကိုမြတ်စွာဘုရားထုတ်ပြန်လို့ဤသို့စတင်ဟောကြားလိုက်ဟုတ်လားဟုတ်ပါဘူးဟိုအတံပရဏီကြားနေတယ်ခြေနေကောင်းနေတယ်ခြေနေမကောင်းနေစောစီးသိမ့်လိုက်ကြသူဩဂရဤခြေနေကောင်းလားဩဂရဤဆိုပြီးသူကလာနှုတ်ဆက်တာတွေ့ပြီဘောလို့ခင်ဗျားနဲ့ကြုံတယ်ဒီညာဩဂရဤခြေနေကောင်းရဲ့လားကောင်းပါရဲ့ခင်ဗျာကျုပ်ဆက်ဟောရမလားမဟောဘူးလားပြိဿကြီးဟောပါရဲ့ခင်ဗျာတူသည်ရဲ့ဟောပါရဲ့ခင်ဗျာဒုက္ခတော့ရောက်တော့မင်းဒီအောင်မတတ်တန်းသူလန်းသားကြီးနှစ်ရက်ခတစ်ရက်ခွက်လုံးတော့ဒုက္ခရောက်တော့ရှင်ညာဝါနဲ့တွေ့မှာပဲကျုပ်ကလည်းဒီရောက်နေပျော်နာဒီဘန်းပွင့်နာလားတော့မပြောတတ်ဘူးဥပမာတော့ပရိတ်ကြီးကိုပရိတ်ကွန်ချာတော့ရွတ်လာတာပဲဒီလိုကြီးတွေထိုင်ထိုင်လို့အယံတားလုံးကြစုဆိုဒီကြားထဲကဟောပြုတ်သွားတယ်ပဲတတ်နိုင်တော့ပေါ်အသာကျဲတယ်ရေတကယ်တော့ဟောပြုတ်သွားရင်ဒီတဲ့တောင်ဘူးကျဲဘူးကိုယ်လလနာမိတ်တွေဓမ္မာတံသမာဓာနာယေတုဧဝမိတံဘုံဉံဘောတတိဘိကဝေจิตာတုကုသလနံဓမ္မာနံကုသူတရားတွေဆိုတာသမာဓာနာယေတုကောင်းစွာကျင့်သုံးပွားများအားထုတ်ခြင်းတူသောကြောင့်ကြောင့်ဧဝဤသို့သောခြင်းရာအပြင်ဤတံဘုံဉံဤကောင်းမှုတို့ရဲ့အကျိုးတရားတွေဆိုတာဘုဒ္ဓတိတဏိတချာတိုးဘွားတိုးဘွားပြီးတော့လာပါပြီလိမ့်မယ်လို့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကဘိဒါယီကုသိုလ်တရားတွေဆိုတာကောင်းစွာကျင့်သုံးအားထုတ်ပြုလုပ်ခြင်းဆိုတဲ့အကြောင်းတရားကြောင့်အဲ့ဒီကုသိုလ်တရားတို့ရဲ့ကောင်းကျိုးတရားတွေကလည်းပဲဘယ်တော့ကမှဆုံးယုတ်ပြီးပြက်ပြန်းသွားတယ်ဆိုတာမရှိဘူးတဲ့ဘလူကဟောတာတော့အာရတရားဘလောက်ကောင်းမှာ1390ပြည့်ဝါရင်းကာလပတ်လုံးတို့သာသနာပြုကောင်းမှုတွေနဲ့မွေးတွေကိုပျော်ပိုက်ပြီးတော့ကျူစာအားထုတ်လာခဲ့တဲ့အဲ့ဒီကောင်းမှုတွေကိုမြတ်စွာဘုရားကချီးမွမ်းတော်မူတာအားပေးတော်မူတာဆက်ပြီးတော့ကျူစာအားထုတ်အဲ့ဒီလိုကောင်းစွာကျင့်သုံးကျူစာအားထုတ်ခြင်းတည်းသောကြောင့်ကုသိုလ်ကောင်းမှုတို့ရဲ့အကျိုးတရားတွေကဘယ်တော့မှမဆုံးယုတ်ဘူးကြီးပွားတိုးတက်ပြီးတော့လာလိမ့်မယ်တဲ့ဟုတ်လားအဲ့ဒီလိုမြတ်စွာဘုရားရှင်ကမိန့်ကြားတော်မူခဲ့တာကုသိုလ်ကောင်းမှုရှင်တွေအတွက်ဘုသေးချင်းစုကာလနာတွေအတွက်မဟုတ်ဘူးဟုတ်လားကုသိုလ်ကောင်းမှုရှင်တွေအတွက်မြတ်စွာဘုရားရှင်ကအဲ့ဒီလိုမိန့်ကြားတော်မူခဲ့တဲ့စကားကလေးတွေကိုမှတ်သားနာကြားပြီးတော့အားရဝန္တာဖြစ်ရမယ်ဟုတ်လားမှန်ပါဘုရားဒုဗ္ဗမိတ္တလန်နိယံကမိသားစုတွေအာလုံးဒုတိယနာပိဋကတ်တွေအာလုံးအခုတရားတာလုပ်နေတာလားမတရားတာလုပ်နေတာလားတရားတာလုပ်နေဆိုတာတရားတာလုပ်တာလားမတရားတာလုပ်တာလားတရားတာလုပ်တာတရားတာလုပ်နေတာဖြစ်တဲ့အတွက်ဒုပိဋကတ်တော်မသိဘုန်းကြီးတို့ကဘယ်ခွေးမှလူထင်ဘူးခွေးပဲဘယ်လူထင်လဲတို့မြန်မာလူမျိုးတွေအဲ့အားနေချက်ကြောင့်ခံနေရတိလာရှောက်စိတ်ခုံခဲမှုမဆိုင်လေရှောက်စိတ်ခုံခဲမှုဂျူရွန်းရှက်စီရောက်ထိုးပေါက်ခံထားရတဲ့ကြောက်စိတ်အဲ့ဒီကြောက်စိတ်ကြောင့်ရမ်းတဲ့နာရီမရအဲ့ဒီကြောက်စိတ်ကြောင့်ဖြစ်တဲ့နာရီမဖြစ်တာအဲ့ဒီခွေပုတ်မယ်ဆိုရင်တော့ဒါကြီးဥစ္စာလေးခင်ဗျာစောစောစီးစီးရဲစဉ်းစားထားပြီအဲ့ဒီကအုပ်ကြီးတရားခံမဲလို့ကပြောတာဟုတ်လားကျုပ်ကတော့ကြီးမနိုင်ရတော့ပါကြောက်မရောက်ရှင်တဲ့နေ့စီဟုတ်လားအဲ့တော့ရ
က်ကမြန်ချင်းကအဲ့လိုမိန်းကြားချက်ကိုဘုန်းကြီးတို့တသမတ်ထဲချိန်ပြီးကောင်းတဲ့ဘက်မှာဒီလိုယူရတော့မှာမကောင်းတဲ့ဘက်ကဘယ်လိုယူရမှာလဲဒီတိုင်းမှာမကောင်းမှုတရားတွေဆိုတာလည်းပဲအဲ့ဒီလိုကြိုးစားအထောက်ပြုလုပ်မယ်ဆိုရင်မကောင်းတဲ့အကျိုးတရားတွေဟာဆုံးယုတ်ပြပြသွားတယ်ဆိုတာမရှိဘူးပဲဟုတ်လားမှန်ပါဗျာနိယာမသဘောတရားနော်ဟုတ်ပြီလားမကောင်းတာတော့လို့ရှိရင်မကောင်းကျိုးကဧကံရပါမကောင်းတာတော့မကောင်းကျိုးကဧကံရအဲ့ဒီမကောင်းကျိုးဆိုတာဖြစ်ပြေသွားတယ်ဆိုတာမရှိသူလဲတိုးပွားတိုးပွားပြီးတော့လာနိုင်မယ်တဲ့ဟုတ်လားဒါကမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဗာမိတ်နာလဲဆိုတော့ဥပမာစကားကလေးနဲ့ပုတ်ထိုးပြီးတော့ပြတယ်ဘယ်လိုကြလဲဆိုတော့ယာတိတံဝတ္တမေဝပတိမိသန္တာတိတံရတိပလံကလျာဏကာရီကလျာဏံပါပကာရီသပပကံအကျဉ်းမျိုးစစ်ကိုစိုက်ပျိုးတယ်ထိုမျိုးစစ်နဲ့တူသောအပင်ပေါက်တယ်အတီးတီးတယ်ဟုတ်လားအကျဉ်းသူဒီကုသိုလ်ကောင်းမှုကိုပြုလုပ်တယ်ထိုသူဒီကောင်းကျိုးရနိုင်ကလျာဏကာရီကလျာဏဟုတ်ပြီလားမှန်ပါဗျာအကျဉ်းသူဒီပါပကာရီစမကောင်းမှုတွေကိုကျူးစားအထောက်ပြုလုပ်တယ်ပါပကံမကောင်းကျိုးတွေကိုရနိုင်မယ်တဲ့အဲ့ဒါကိုဗာနဲ့ဥပမာပြလေမျိုးစေ့နဲ့ဥပမာမြတ်စွာဘုရားပြတော်မူတယ်ဟုတ်လားမှန်ပါဗျာအဲ့ဒါကိုတို့ဗုဒ္ဓဘာသာလို့ခေါ်တာဟုတ်ပြီနော်မှန်ပါဗျာဒါကိုတို့ဗုဒ္ဓဘာသာလို့ခေါ်တာနောက်တစ်ခုရှင်းအတိဒုက္ကနာဒုက္ကနာကမ္မနာမကဝိပါကောဒုက္ကနာဒုက္ကနာနံကောသဖြင့်ပြုအပ်မကောင်းသဖြင့်ပြုအပ်သောကမ္မနံကုတုကံအကုတုကံရတုဤဘလဝိပါကောအကျိုးယင်အကျိုးတွေအကျိုးယင်အကျိုးဆက်တည်ဆိုတာအဋ္ဌိရှိပါရဲ့တဲ့အဲ့ဒါဒုဗုဒ္ဓဘာသာဒုဗုဒ္ဓဘာသာဤသူတော်အကူတဲ့ဝါဒမဟုတ်ဘူးအတ္တယတနောဝါဒဘဝရနဲ့ဘုရားကသင်္ကန်းစုံဆွဲ့ပြီးတော့နတ်ပြည်နိဗ္ဗာန်တရားဝင်ဖို့ကလမ်းပြတဲ့ဘုရားပဲဟုတ်ရဲ့လားကဲတင်ရှင်ဘုရားမဟုတ်ကိုကိုယ်တိုင်ကျိုးစားအားထုတ်ဖို့အတွက်မိမောင်းထိုးပြခဲ့တဲ့ရသော်ဘုရားလူသားမိဘတစ်ပါးကတဘာဝအားလျော်စွာပေါင်းဖက်ပြီးတော့မှလူသားတယောက်အဖြစ်နဲ့လူပြည်ကိုရောက်ပြီးတော့မှလူသားအရင်းမြင့်နဲ့လူသားဆောင်ပကားနဲ့သစ္စာတရားတွေကိုရှာဖွေပြီးတော့တွေ့ရှိခဲ့တဲ့လောကနဲ့အမျက်ဆုံးသောဥတ္တမပုရိသလို့ခေါ်ဆိုတော့တဲ့ရှင်းဦးစွာတော့ယောက်ျားမြတ်ပုဂ္ဂိုလ်ကြီးပဲဟုတ်ရဲ့လားမှန်ပါဗျာဘောဒီလောကထဲမှာအဲ့ဒီသစ္စာတရားတွေကိုဦးစွာပထမရအောင်ရှာဖွေတွေ့ရှိခဲ့တဲ့ဥတ္တမပုရိသယောက်ျားမြတ်အာဇံကြီးကိုဘုန်းကြီးတို့ကဗုဒ္ဓလို့အမှုတည်ပြညာထုတ်ပြီးတော့ဘိုးဘွယ်ဟုတ်လားမှန်ပါပါအဲ့ဒီညဘုရားဟောကြားခဲ့တဲ့ဝါရလမ်းစဉ်တွေကိုလိုက်နာကျင့်သုံးပြီးတော့အခုကဲ့သို့ဓမ္မကင်းနေရှင်ရင်ကနာကြားပွားများတာလို့ဗုဒ္ဓဘာသာလို့ခေါ်တယ်ဟုတ်လားမှန်ပါကောင်းမှုမကောင်းမှုဒီနှစ်ခုရဲ့အကျိုးရင်းအကျိုးဆက်တွေဆိုတာဧကံရှိတယ်လို့မြတ်စွာဘုရားကဒီလိုမိန့်ထားတာအဲ့ဒီမိန့်ကြားချက်ကိုလက်ခံတာကိုဗုဒ္ဓဘာသာဟုတ်ပြီလားမှန်ပါဗျာအတန်တိတ်မတူဘူးအဲ့ညံ့တဲ့အတွက်ကြောင့်ခံရတယ်ကျန်တော့မသိမညံ့တရားဝင်လေးတွေဝဲဖြစ်ဘူးကိုလူမျက်နှာချူတွေးရဒီလူမျက်နှာချူတွေးရကိုလက်မထိုးရဒီလက်မထိုးရခုဘီယာစတေးရှင်ကြီးရောလွယ်လွယ်လေးတော့ခိုင်ပချိနဲ့လို့တော့ပေါက်ပွဲကြတဲ့ဆိုရင်ကိုယ်လည်းမပဲရောက်ထားရမလို့တချို့နေရာတွေကငါးဘွားတွေကကျင်းရောဆရာတော်ဖက်ပြီးပါဥစ္စာဦးရဲ့ပြုတဲ့ကမကရပုဂ္ဂိုလ်တွေကမလုပ်နဲ့တဲ့တို့ကြောက်ပြီအဲ့ဒါပဲဟိုးဘုန်းကြီးတို့ကြီးနိုင်ဒီလေးဘက်ကစေနာသမ္မာရတရားဝဲကြီးကြီးကျယ်လို့ကိုနေပြည်ကကိုမျိုးနေကခြေညောင်းဝဆံတော့ပြတ်မှုအဆိုးပြည့်တဲ့နေရာအများကြီးဥစ္စာဦးရဲ့ပုံပုံရဲ့ပဲချတယ်
မလုပ်ရဲတဲ့တို့သီးပါပြုတ်သွားလိမ့်မယ်ဟုတ်လားအဲ့တော့အောင်မေတ္တာလမ်းဆောင်းအောင်တင်းတမယူရင်းတို့တော့အာရုံနာပါလေကောင်းတာတို့ကြောက်ရရလို့ပါလူဘောဘူးလူဘောဘူးမကြည်နဲ့တော့ကြည်လိုက်တော့ဒီလားရှင်ပါ200လောက်ရှိတယ်ဘာမှနေအာကောင်းပုံစံကူတော့တော့မှတော့ရှိဘူးတော့မရှိဘူးသူကြောင့်သူပြန်သွားရစာတင်ပြီးဘာရုံးဘုတ်ဘောကျဲကြည့်တာဒီနေ့ည7နာရီတို့လည်းတော့7နာရီတို့လည်းထိုးဘူးလင်းလည်းလင်းပါတဘေရောက်ပါတာကြောင့်လာယူစားနေကျုပ်ကိုယ်ဥစားနေမပိုင်းမပိုင်းနဲ့ကျုပ်ပေါက်တတ်ကြရအောင်၆ပြောပါအကြာရဒီမိတ်ကလေးတခုလောက်တော့ပြေးလိုက်ပေါ့ကျုပ်ပုံလေးကပ်ပြီးပါတိရမှာလို့အဲ့လိုဆိုမပေါ့လားပေါ့ပါရဲ့ဒါကြောင့်ဘုဒ္ဓရာမိတ်ကိုယ်ဓမ္မနန္ဒမဒါနယေတုဧဝမိတံဘုံညာဘုဒ္ဓတိကုသိုလ်ကောင်းမှုဆိုတာတကယ်တကယ်ကျူစာအတုပြုလုပ်တဲ့အတွက်ကြောင့်ကောင်းစွာခြင်းသုံးကျိုးကိုအတုပြုလုပ်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုဆိုတဲ့အကျိုးတရားတွေဆိုတာတဏှိတခြားတူဘွားတူဘွားပြီးတော့လာပါတွေ့လိမ့်မယ်တဲ့ကဲကုသိုလ်ရှင်တွေအတွက်အတက်ဆရာမဖြစ်ဘူးလားဖြစ်ပါတယ်เออไอ้ลูกนี่แหละชื่อของมันบ่ฮู้ล่ะแต่ล่ะแล้วบ่อไมสกาอีเดียวนี่เบิกก้องเออเอกามีนาไบกวยตันละเนมินามราษาหอดีลูกรู้เนี่ยอัตตัน8000ตันตรงกะดันละเนมิสู่แต่สัจจามินีตะบาบ่บอกแค่รู้บาเลยဟုတ်လားမြတ်စွာဘုရားတို့ဗုဒ္ဓဂေါရမမြတ်စွာဘုရားတိဗတိတ်ကိုပြန်ပြီးတော့ဒီတုတ်တန်ကြီးကိုဟောတာဟုတ်လားလူရည်ကတန်ဘယ်လောက်တန်းလဲ8000တန်း8000တန်းတော့ကဒါမနေမိဆိုတဲ့စัจ जा မင်းကြီးတပါပေါ်ပေါက်ခဲ့ဘူးတဲ့ကွယ်တဲ့မြတ်စွာဘုရားကဟုတ်လားအဲ့တော့မြတ်စွာဘုရားဒီတုတ်တန်ထဲမှာတက်ကဆုတ်ကတက္ကရဲ့လက္ခဏာဆုတ်ကရဲ့လက္ခဏာတွေကိုအပြည့်အစုံဒီနေရာမှာဟောပါတယ်တက္ကရဲ့လက္ခဏာကဘာလို့ဆိုတော့လူတွေအသက်တန်းရှည်တာရဲ့ရုပ်အစင်းလှတာရဲ့ဒါတက္ကလက္ခဏာပဲဘယ်နှမျိုးလဲနှစ်မျိုးဆုတ်ကရဲ့လက္ခဏာကတော့လူတွေအသက်တန်းတူလာတာရဲ့ရုပ်အစင်းပြည့်ညွှန်းလာမနှမပဖြစ်လာတာရဲ့အဲ့ဒါကဆုတ်ကရဲ့လက္ခဏာပဲဟုတ်တယ်လားမှန်ပါဗျာဒါဆိုရင်တက္ကရဲ့လက္ခဏာအသက်ပါလို့ရှိတယ်လေလူရဲ့ရုပ်အစင်းပါပြီလို့ကြောက်ရှင်းပြီးတော့လက်ပါတာလဲဆိုတော့သူ့စိတ်တရားတွေကိုကျင့်သုံးလို့ပဲဘာတွေကျင့်လို့လဲစိတ်တရားတွေကျောင်းပါဗျာဒါဆိုရင်လူရဲ့အသက်တွေဘာလို့တူတာလဲလူရဲ့ရုပ်အစင်းတွေပါပြီလို့ပြည့်ဝင်းပြီးတော့မနှမပဖြစ်တာလဲဆိုတော့သူ့စိတ်တရားတွေကိုကျင့်သုံးလာလို့ဟုတ်လားမှန်ပါဗျာဒုစရိုက်တရားတွေကများများကျင့်သုံးလာလေးလေးလူတွေရဲ့အသက်ကတိုးလာလေးလေးယောဂါတွေတူပြောလာလေးလေးရုပ်ရှင်တွေပြည့်ဝလာလေးလေးပဲဟုတ်ရဲ့လားအဲ့တော့ဒီတော့တဏ္ဍာမြတ်စွာဘုရားကအဲ့ဒီတက္ကအကြောင်းဆုတ်ကအကြောင်းတွေကိုအပြည့်အစုံပြည့်စုံဟောကြားသွားတော်မူခဲ့တာအဲ့တော့ဒုစရိုက်တရားကဘယ်နှပါလို့ကြားဘူးလို့ဒုစရိုက်တရားဘယ်နှပါလို့ကြားဘူးလို့ကျောက်ကဂရောင်းထကြိုက်ပြီးတော့တရားတို့စိန်ခေါ်တော့လူလူဖြစ်နေပြီ။ဘာတော့ကြာဘုနာပဲလက်ကြီးလက်မောင်းတမ်းပြီးဓမ္မဗုဒ္ဓဘာသာကဘာညာနဲ့လှိတ်လှုပ်လာတာ။သူစိတ်တရားရန်တန်ပြောလိုက်တော့တကားဆရာကြီးကကိုရင်ကြီးထုံထုံပြပြီးကိုကိုရင်ကြီးရားထဲမှာနှိပ်ခိုင်းပြီးတော့ဟဲ့ကိုရင်အထုံကြီးပဲ။အခုတို့စိတ်ဘယ်နှပါရှိတော့ကိုရင်ကြီးကမသိဘူးဘေးကွယ်ရ12ပါးလို့ပြော7ပါးပါဗျာဆိုတော့ဆရာတော်ကြီးကသူ့ကြောင့်မကောင်းသည်အဲ့ဒါနဲ့ပြစ်လိုက်တာတေးကြရလားကွာ73ပါးပါဗျာဟုတ်ကဲ့လားကွာ14ပါးပါဗျာ
တညာလုံးတူးနေမကောင်ကြီးပဲအဲ့တော့ကိုရင်ကြီးစာတင်လို့တော့မလုပ်နဲ့တို့ပြိတဲ့တို့ကပြုံပြောပေါ့ပေါ့နေထားကောင်းပြီဖြစ်စေမကောင်းပြီဖြစ်စေဟုတ်ဘူးလားပြုံပြောပေါ့တော့ဆုံးညကြလိုက်ရင်ဘူကောင်းမှာကျူးကျော်လို့ဤအားနာရတယ်လက်ခံရအဲ့တော့လူစိတ်တရား7ပါးဆိုတာကာယကံဒုစရိုက်က3ပါးဝစီကံဒုစရိုက်က4ပါးမနောကံဒုစရိုက်က3ပါးအဲ့ဟာကိုဝင်နေတဲ့ကာယကံမတရားတာကြီးကဘယ်နှပါးလဲ3ပါးဝစီကံမတရားတာကြီးက4ပါးမနောကံမတရားတာကြီးက3ပါးအဲ့တော့ဒုစရိုက်တွေကိုလုံနေတယ်ကျူးလုံနေတယ်ဆိုရင်ဒါတရားလားမတရားလားတရားပါကာယကံဒုစရိုက်တွေလုံကျူးနေတယ်ဆိုရင်ဒါမတရားတာကြီးလုပ်နေတာပဲဟုတ်ရဲ့လားမှန်ပါဗျာဝစီကံဒုစရိုက်တွေကိုလုံကျူးနေတယ်ဆိုရင်ဒါမတရားတာကြီးလုပ်နေတာဟုတ်လားမှန်ပါဗျာမနောကံဒုစရိုက်တွေကိုလုံကျူးနေတာမတရားတာကြီးကိုမကြံစည်နေဘူးလားမကြံစည်ပါဘူးဗျာအဲ့ဒါကြောင့်မို့လို့အသက်ကလေးရတဲ့ရှင်စီတို့မတရားတာကြီးမလုံရပါနဲ့ဘွယ်လေးလို့တောင်းပြောတာဟုတ်လားမှန်ပါဗျာခြားဒီပညာတွေရှင်းပညာတွေနဲ့ဘာတော့မှထိလို့မရဘူးဘုန်းကြီးတို့အသက်တန်းဆိုတာလေအခု85နှစ်တန်းလို့ရှိတော့ဘုန်းကြီးတို့မြတ်ဗုဒ္ဓပွင့်တော်မူတဲ့အခါကာလတုန်းကတရားတန်းတရားဆိုဝိမဲ့တိကျလို့တော့ပြောလို့မရဘူးသာသနာဆရာကြီးကပွင့်ပြတယ်ရောဘေကဝေစီတန်းဇီဝတိတော့ဝတ္တတန်းအပ္ပဝါဘိယောမချက်မဗျာပွင့်တာရာဟန်းလို့ဆိုပေမဲ့တရားလို့ဓိမြူပါနဲ့တဲ့သာသနာဆရာကြီးကပွင့်ပြတာက120 150 160ယမကြီးပုံနာကြီးတို့ရှင်အနန္ဒာတို့ရှင်မကတ္တပတို့ဝိတာခာတို့120ရှိတာကြီးလည်းရှိတယ်ဘွယ်အရှင်နုရုဒ္ဓမထေရ်တို့150ရှိတာကြီးလည်းရှိတယ်ဘွယ်အရှင်ဘာကုဒ္ဒတို့160ရှိတာကြီးလည်းရှိတယ်ဘွယ်တဲ့ဒါကြောင့်မို့လို့အရှင်ပုဂ္ဂိုလ်ဒီအသက်ရှင်မယ်ဆိုရင်တရားပဲလေထို့ထက်အနည်းငယ်ရှိပါမူက160တိုင်အောင်ရှင်ခွင့်ရှိပါသေးတယ်ဟုတ်ရဲ့လားအဲဒီကာကာလလူကမြတ်ဗုဒ္ဓပွင့်တော်မူခဲ့အဲတော့ရာစုနှစ်တစ်ခုကိုတစ်နှစ်တစ်နှစ်ချိုသွားလျှော့သွားရင်သာသနာတော်တက္ကရိယ2500ဆိုတော့ရာစုနှစ်25ရာစုပြည့်သွားတဲ့25နှစ်ရော့သွားပါဘူးဘယ်နဲ့ရော့သွားလဲ ဒုသက်တန်တိုးလာကရော့သွားလဲ ဘာဖြစ်လို့ရော့လာလဲ ဒူးစရိုက်တရားတွေပို့ထုံးကားလာလို့မတရားတာတွေပို့လောက်လာလို့အဲ့ဒါကြောင့်ဂျိုကံပြီးတောင်းပါရင်လဲဘာလဲမတရားမလုပ်ကြပါနဲ့တရားလေးကဒီလိုလေးသူ့အလေးနဲ့သူစီလျော်တော့ထွက်ပေါက်လေးဝင်ပေါက်လေးဟုတ်လားဘာမှမကြောက်ဘူးစားစားရင်းလုံးမျက်လုံးမျက်စံဒီပါလေးပြည့်ပြည့်သွားမှာပေါ့ဟုတ်လားဘာမှမစိုးရင်နဲ့မတရားမလုပ်ကြပါနဲ့ဆိုတာအဲ့ဒီဒုစရိုက်တရားတွေကိုကျူးလွန်တာတွေများနိုင်အသက်တွေတိုးလာနိုင်မယ်ရုပ်ရှင်တွေပြည့်ရွှင်ပြီးတော့မလှမပတွေဖြစ်လာနိုင်မယ်ဒါကြောင့်မတရားမလုပ်ကြပါနဲ့လို့ဒီလိုပြောတာဟုတ်လားအဲ့တော့တန်ခါနေပြီဆိုရယ်စัจ जा ရယ်စัจ जा မိကြီးတပါးတက်လူတို့ရဲ့အတန်း8000တန်းလုံးကပေါ်ပေါက်ခဲ့ဥပါတဲ့လူတို့ရဲ့တန်းဘယ်လောက်တန်းလဲ8000အဲ့ဒီမိကြီးကတန်ခါနေမိဆိုရယ်စัจ जा မိကြီးစัจ जा မင်းလို့သူ့ဘာလို့ခေါ်တာလဲဆိုတော့စัจ जा ယရနာကြီးနဲ့တကွဘုံကအလျောက်ပေါ်ပေါက်လာတာယရနာ9ပါးစัจ जा ယရနာစင်ယရနာမီးယရနာမိဖုရားယရနာဗရမယယရနာသာကြီးယရနာတထေယရနာယရနာဘယ်နှပါလဲ9ပါးပါဘုရားဟုတ်ပြီအဲ့ဒီ9ပါးဒမြိုင်နဲ့တဲ့ဘုံကနေရောပေါ်ပေါက်လာတာဖြစ်တဲ့အတွက်ကြောင့်သူ့ကိုစัจ जा ယရနာစัจ जा မင်းလို့ခေါ်တယ်အဓိကတော့ဗာကြီးကိုပိုင်ဆိုင်လို့လေစัจ जा ယရနာကြီးကိုပိုင်ဆိုင်လို့အဲ့ဒီစัจ जा ယရနာကြီးကဗရမယအတိကြီးတယ်ဘိန်းကြီးတွေကလည်းရွှေတွေငွေတွေနဲ့ကွတ်ထားစာရေးကတိုင်ပြောပြတာဘယ်လိုပုံလဲတော့ကြုံလဲမသိဘူးအဲ့လိုကိုထားတယ်ဘယ်မှာတီးလို့ဆိုတော့အဲ့ဒီနန်းတွင်းကတရားလို့ယုံထိတ်ပါသူကသူအလိုလျောက်လာတီးတာအဲ့တော့လေးကျွန်းတမင်းမို့လို့ခေါ်တဲ့စัจ जा ဝရတခုတစัจ जा ဝရကိုအဲ့ဒီစัจ जा ယရနာကြီးနဲ့ပိုက်ရင်တမနဲ့ထဲကြာဘုဗ္ဗဝိရိယအရှိကျွန်းသဘူဒီပါကနေပြီးတော့ဘုဗ္ဗဝိရိယအရှိကျွန်း
ဩဒရကလူမြောက်ချွန်အပရာကောရကအနောက်ချွန်ပြီးတော့သမုဒိပါကိုပြန်ဆိုက်မနေ့10နာရီ17နာရီလောက်ပြန်ဆိုက်တယ်။အာယုန်နဲ့9နာရီလောက်ကလှည့်။လှည့်ပြီးတော့ဝီလို့ပြီးလှည့်သွားတာမဟုတ်ဘူး။အိုးအရှိကျွန်းရောက်အရှိကျွန်းလူကျွန်းသားတွေနဲ့အရှိကျွန်းမှာရှိတဲ့တန်ဒီအုပ်ချုပ်မင်းလုံးသူမင်းဆိုးရတာဒီအကုန်လုံးကအဆုံးမနာယူနာယူရလက်ဆောင်မာနာတစိုးတွေနဲ့ပူဇော်ပတ်တာအဲ့ကနေမြောက်ကျွန်းရောက်တော့လည်းဒီတိုင်းပဲနောက်ကျွန်းရောက်တော့လည်းဒီတိုင်းပဲအဲ့ဒီကနေပြီးတော့အခါနာသုံးခုတစ်ပြိုင်တည်းပြီးတော့ပြန်ရောက်တာနေပြင်ပွဲတော်အုပ်သုံးဆောင်အမိပြန်ရောက်တယ်ဘလောက်မြန်ဟုတ်လားမြန်တာဘုံကံလည်းရောက်ပေါ်ပေါက်တရားလူယုံထိတ်မှလုံးလုံးလားတည်တာတည်တဲ့ကစပြီးတော့မင်းချင်းတွေကိုအလဲ့နဲ့အဲ့ဒီစัจ जा ယရနာကြီးကိုစောက်ပြီးတော့အလဲ့ကြကြည့်တာစัจ जा မင်းကြီးကဟုတ်လားကြည့်တာဆိုတော့ဘာဖြစ်တယ်ထူးခြားတယ်ဆိုတော့ကြည့်တာဆိုတော့အာအလဲ့နဲ့ပေါ်မင်းချင်းတွေကအဲ့ဒီကစပြီးတော့ကြည့်ကြည့်တဲ့ကံကြောင့်အဲ့ဒီစัจ जा ယရနာကြီးကတနေ့ကျတော့လှုပ်လာတယ်ဘာဖြစ်လာလဲပြိတိုင်းလှုပ်လာတယ်ကြွားရောင်ရောင်ဖြစ်လာအဲ့တော့မင်းချင်းကနေပြီးတော့ဒါကနေပြီးသရစัจ जा မင်းကြီးကတော့ပြီးတော့တခါရင်သရုပ်တင်တာပေါ့စัจ जा ယရနာကြီးလှုပ်လာပါလေဗျာစัจ जा ယရနာကြီးကြွားလာတယ်ရောင်ရောင်ရှိလာပါလေဗျာဆိုတော့အဲ့ဒီဒါကနေပြီးဆိုတော့စัจ जा မင်းကြီးကအဲ့ဒီတရင်ကြားရတာတဲ့တပြိုင်တည်းတန်ဝေခကြီးတပွားပွားဖြစ်ပေါ်ပြီးတော့အဲ့ဒီနေ့ပဲတဲ့ခီနန်အားလုံးကိုစွတ်သားတော်ကိုခီနန်ကိုအပ်ပြီးတော့တခါရင်ယတိဝတ်ပြီးတော်တဲ့ကိုသွားပြီးတော့တရားချက်တော်ရဝင်သွားပြီးယတိဝတ်ပြီးတော့တရားချင့်နေလို့ခုနှစ်ရက်မြောက်တဲ့နေ့မှာအဲ့ဒီစัจ जा ရတာကြီး꿰သွားတယ်။ဘယ်လိုက်မဖြစ်သွားလဲ။ဘယ်နှစ်ရက်မြောက်လဲ။အဲ့ဒီ꿰သွားပြီဆိုတဲ့အခါကျတော့တားလို့သူနောက်တက်လာတဲ့တားလို့သူရှင်ပရင်ကဟာတခါတည်းသူ့လက်ထက်ရောက်မှခုနှစ်ရက်မြောက်မှာစัจ जा ရတာကြီး꿰သွားပြီဆိုတော့တခါတည်းစัจ जा ရတာကြီး꿰သွားတဲ့အချိန်အစပြီးတော့ငိုကြီးချက်မှနဲ့ချုံးပွဲချက်မို့တော့ဘူးကြီးမကြီးမကြီးတွေပညာရှိကြီးတွေကိုလည်းမေးတယ်ခမည်းတော်ကြီးလက်ထက်တုန်းကဒီစัจ जा ရနာကြီးဘယ်လိုရောက်လာတာတုန်းသူ့လည်းပဲအတိအကျမသိရဘူးဘုန်းရှင်ကံရှင်တို့ရဲ့အရာဖြစ်တဲ့အတွက်ကြောင့်အတိအကျမပြောနိုင်သိချင်ရင်ခမည်းတော်ကြီးတော်ထဲမှာယသိဝိညာဉ်တရားအထုတ်နေတယ်တော်မီဆိုတော့အဲ့တော့တော်ထဲလိုက်သွားတယ်စัจ जा ရနာကြီးပြန်လို့ချင်းတယ်ခမည်းတော်ရဲ့ဆိုပြီးတော့မိုးတာပေါ့ဟောင်းမိဘလုံးငိုးတာတော့စัจ जा ယရနာကြီးလိုချင်လို့တဲ့စัจ जा ယရနာကြီးကငါအတွက်ဖြစ်လာတာကွဲတဲ့မင်းအတွက်ဖြစ်လာတာမဟုတ်ဘူးတဲ့အဲ့ဒါလို့မိလိုက်မိလိုက်တဲ့ကံကျတော့စัจ जा ယရနာဖြစ်ပေါ်လာအောင်ဘယ်လိုမျိုးကျင့်ထုံးနေလဲကျင့်သုံးရမှာလဲခမီးတော်ဆိုပြီးတော့မင်းလျှောက်တဲ့ကံကျတော့အေးဘယ်လိုဆိုလဲပြောရတာပေါ့ဒီစัจ जा ယရနာကြီးပေါ်လာဖို့အတွက်မင်းမှာစัจ जा မင်းဖြစ်တဲ့တဲ့ဘုံကံပါရမီတော်တော်လေးပြည့်မိတယ်ဆိုရင်မင်းအနည်းဆုံး12နှစ်ကျင့်ရဘုံကံပါရမီအလယ်လောက်ဆိုရင်မင်း25နှစ်ကျင့်ရဘုံကံပါရမီမင်းတော်တော်နည်းတယ်ဆိုရင်မင်းပေါင်း50ကျင့်ဘုကလည်းသိလူချင်းတော့ဖြစ်မှာပဲပြီးတော့အဲ့တော့ခမီးတော်ကြီးကဟုတ်ပြီကျင့်ရမယ်ဆိုတော့မင်းဂရီဘိဘီဆိုတော့ကျင့်သုံးဖို့ကျင့်စဉ်တွေကိုပြောနံပါတ်1မင်းချင်းတရား10ပါးနဲ့ညီရနံပါတ်1ပါပါလေမင်းချင်းတရား10ပါးနံပါတ်2တနေ့ကိုတသိန်းကိုတသိန်းကိုအယုံလက်မြတ်မျိုးရအများအားလူတန်းနေရဟုတ်ပြီလားနံပါတ်3မေတ္တာကမ္မထအများအားစီဖြံဘယ်နှချက်လဲ3ချက်ပါပါအဲ့ဒီသုံးချက်ကိုတဲ့မင်းမှာဘုဂံပါရမီတော်တော်ပြည့်မီလာပြီဆိုရင်မင်း17နှစ်ပဲဘုဂံပါရမီအလယ်လောက်ကအလယ်လက်လောက်ပဲရှိတယ်ဆိုရင်တော့မင်း25နှစ်ဘုဂံပါရမီတော်တော်ကိုနည်းတယ်ဆိုရင်တော့အနည်း50ပြည့်လို့မှအဲ့ဒီစัจ जा ယရနာပေါ်လာဘူးဆိုရင်တော့မောင်ရင်တဲ့မင်းပြီးသွားပြီတဲ့ဘာမှမလာတော့ဘူးတဲ့ဟုတ်လားမင်းစัจ जा ယရနာလာနိုင်တရားအချောင်းကိုမရှိတော့ဘူးအဲ့တော့ခမီးတော်ကြီးမိန့်ကြားတဲ့အတိုင်းခမီးတော်ကြီးကနေပြီးတော့မင်းကြီးတရားစေပါကိုလည်းပဲပြည့်စုံအောင်ညီညွတ်အောင်ကျင့်သုံးဖို့ပါတယ်ဒါနသီလပရိသတ်ကံဣဒဝမတ္တဝံတပံဧကောတံအဝိဟိတိသ
စအဝိရောဒနံဣဉ္ဇတိယဆေဘာမှာဒါနဆိုတာဒိုင်းတာပြည်သူအလုံးတို့သာဝတိရေးပြီးပြည်လဲအောင်ထုတ်ပေးဆိုတဲ့လှူပေးဆိုတဲ့ဒါနအမှုကိုလည်းပဲအမြင်ပြုရမင်းဣဉ္ဇတိယဆေဘာရဲ့ပထမဆုံးဘာအမှုလဲဒါနဒိုင်းလာမိသူအလုံးသာဝတိရေးပြည်လဲအောင်ထုတ်ပေးလှူဒါန်းခြင်းဆိုတဲ့ဒါနအမှုဟုတ်လားအဲ့ဒီတော့ပြုဒန်းခြင်းဆိုတော့ဒါနအမှုကိုပြုရင်မင်းတရားတော်မိမ့်မယ်ဟုတ်ရဲ့လားအဲ့ဒီဒါနအမှုကိုမင်းမပြုရင်မင်းမတရားလုပ်တဲ့ကောင်ဟုတ်ရဲ့လားအဲ့တော့ဒါနကောင်းမှုပြီးတော့သီလ၅ပါးသီလကိုကောင်းမဆိုးတဲ့သူမြင်းမြန်အောင်ချင်သုံးရမယ်ဒါဆိုရင်မင်းတရားတော်မိမ့်မယ်၅ပါးသီလတော့မှမင်းကောင်းမစိုးတဲ့သူမမြဲဘူးဆိုရင်မင်းမတရားနဲ့မင်းမယ်မင်းမတရားမလုပ်နဲ့တော့လေဒါလာနေပြီးခမီးတော်ယသိကြီးကသူသားဆုံးမနေတာဟုတ်ရဲ့လားပါပါဘေးထွက်ပြီးချော်ချက်ပြီးတွေးယူနေတယ်ဘာပါဒီလားလုံချော်ဖိမ့်သိမ့်ဖြစ်တရားဆိုမင်းမယ်မလုံချော်ဘူးဆိုရင်တော့မင်းမတရားပါဘူးလေမင်းမတရားလုပ်နေတာတဲ့တန်းကြီးဟုတ်လားပရိသဂံနဲ့ပရိသဂံအမှုတန်းအရာရန်ဒီကိုလဇာရိတ်ကလုံလောက်စွာစွန့်ကျင်ပြီးကမ်းရမယ်နဲ့မလုံမလောက်ပြီးခိုးမှာပဲဟုတ်လားလုံလုံလောက်လောက်ပြီးမခိုးဘူးမင်းအဲ့တော့လုံလုံလောက်လောက်ပြီးမင်းမဝရင်သာလီပြီးကမ်းရတော့ခိုးမှာပဲမင်းသူတို့ခိုးတော့မင်းလောက်တာဟုတ်လားအဲ့ဒါဆိုရင်မင်းအဲ့တော့တရားသဖြင့်လို့ပရိစ္ဆာကအကျင့်ကိုလည်းမပေါက်ပြားနဲ့မင်းအဲ့ဒီပရိစ္ဆာကအကျင့်ကိုမင်းမလုပ်ဘူးဆိုရင်မင်းမတရားနဲ့ပေါ့မင်းမင်းမတရားမလုပ်နဲ့နော်ယသိကြီးကသူ့သားကိုပြောတာဟုတ်လားမင်းညီးနေရဒါနသီလဝိသကံသဝမတဝံတပဣဇဝမင်းယိုယိုသားသားဖြောင်းဖြောင်းမမမင်းလုပ်တော့မင်းမကောက်ချင်းနဲ့မစင်းလဲနဲ့မင်းမယုံပါနဲ့မင်းကောက်ချင်းစင်းလဲယုံပါပြီဆိုရင်တော့မင်းဟာမတရားကောင်ကြီးပဲဟုတ်လားမှန်ပါပါဘုရားမတ်တော်ကနူးနူးညံ့ညံ့တိမ်တိမ်မွေ့မွေ့ရှိရမယ်မင်းကြမ်းကြမ်းတမ်းတမ်းမလုပ်နဲ့တော့မင်းကြမ်းကြမ်းတမ်းတမ်းလုပ်ရင်တော့မင်းမတရားတဲ့ကောင်ကြီးပဲဟုတ်လားဣဇဝမတ်တော်တပတလကို၄ချိန်ဥပုပ်ဝင်ရမယ်စိတ်ပြီးဖြူစင်လာအောင်လို့ဟုတ်လားမှန်ပါဘုရားဟိုတော့ကမင်းချင်းကိုပြော့ပြတယ်ဟုတ်လားမှန်ပါဘုရားမျက်စိလည်းအဲ့လားလို့ကအာယုံပြုတ်တာဘေးမဖြစ်ဘူးဟုတ်လားမှန်ပါဘုရားဟိုတော့ကဆက်ကြမင်းကြီးကတောထွက်သွားပြီးယသိကြီးကနေအတုသာဌိနံလွဲလာလို့သူသားဆက်ကြရနာကြီးလိုချင်သူလာရှောက်နေတဲ့ပုံကိုမျက်စိလည်းပေါ်ရှူးကိုဘေးဘီထွက်ပြီးချော်ချက်တွေးနေနဲ့ဘုံတို့ကရောက်ကုန်လိမ့်မယ်။ဣဇောမတံတပံအေဂောတံအဝိဟိတေသာအမြင့်မထွက်ရဘူးတဲ့။မင်းဒေါသမထွက်နဲ့တော့လေ။တိုက်သူကြီးသားကိုရင်ဝင်သားကဲ့သို့ပမာထပ်ပြီးတော့မင်းကျင်နာရမယ်ဟုတ်လား။မင်းတော့လုံတော်လုံးရှောက်မလုံးနဲ့တော့လေ။မင်းစပယ်လမ်းရှိတာမဟုတ်ဘူးလေ။ဟုတ်လား။အကောရံအမြင်မထွက်ပါနဲ့အဝိဟိန်သင်္စညင်လည်းမညင်းစေပါနဲ့မရိုက်လည်းမရိုက်ပါနဲ့မနဲ့လည်းမနဲ့ပါနဲ့ဟုတ်လားယသိကြီးကသူသားကိုပြောတာအကောရံအဝိဟိန်သင်္စမိမသက်ပြမညင်းစေမရိုက်နဲ့ပါနဲ့တဲ့ခန္ဒိသာတဲ့မြင့်တိခံပါဝဲတဲ့အဝိရောဒနာဒိုင်းသာပြည်သူတို့ရဲ့အလိုဆန္ဒကိုမင်းမဆန့်ကျင်ပါနဲ့သူတို့လိုဆန္ဒအများသမားတူညီမှုကိုမင်းမဆန့်ကျင်နဲ့တဲ့လယောညီထွေကျင့်သုံးတယ်အဝိရောဒနာဟုတ်ရဲ့လားအဲ့ဒါပဲအကျယ်ချက်တော့အကျယ်ချက်တင်ပြီးပြာကြီးရဟုတ်လားအဲ့တော့ရှေ့ဆက်တော့တနေ့ကိုတသိန်းကိုလူရမယ်တနေ့ဘလောက်ကိုလူရမယ်
တနေ့တိုင်းကိုယုံနာမရမယူပဲမင်းမပြတ်ဘူးလေမလူတဲ့နေ့မင်းမတရားလုပ်တဲ့ကောင်ပဲဟုတ်လားနောက်တစ်ခါမေတ္တာကမ္မထစီပြန်ပွားများရမယ်ဘာကမ္မထလဲမေတ္တာကမ္မထအဲ့ဒါကိမေ့17နှစ်17နှစ်မရ25နှစ်25နှစ်မရ50တော့မရမင်းမရတော့ဘူးမင်းလကားကောင်ဟုတ်လားအဲ့ဒါနဲ့ကျင့်သုံးလိုက်တာအဲ့ဒီဒုတိယမြောင်းသာဘယ်လဲစကြဝဠာဖြစ်တယ်အဲ့ဒီလည်းပဲချိန်တန်တော့တောထွက်သွားသားတော်မင်းဟာသားတော်အရှင်မင်းသားကဘယင်တက်လို့အဲ့ဒီဤတိုင်ကျင့်သုံးသွားတာမင်းဆက်90လူတို့ရဲ့အသက်တန်းဘယ်လောက်တန်းပါလဲ8000တန်းမင်းဆက်ဘယ်လောက်လဲ90အဲ့ဒီ90မြောက်ကနေပြီးတော့စัจ जा ယန္နာကြီးလှုပ်လာမင်းချင်းကသွားပြောရှင်မင်းကြီးတောထွက်ရသေးဖို့တရားအားထုတ်သားတော်ကိုထိနှံပေးတယ်အဲ့ရှေ့ရောက်ရောက်အကောင်စအဲ့ဒီကောင်ဒီကနေ့ချင်းအဲ့ဒီကောင်စဘယ်လိုစတော့အဲ့တော့ရှင်းအောင်ရောက်ပြီးကြတော့စัจ जा ယရဏမလာတော့လေသူကပါဠိဘာသာအေးစီပဲပြောဒုနံမရရအလုပ်တော့မှာသူစဘယ်ရောက်တော့မင်းလဲရှင်းပါပါဘုရားအေးဟုတ်ပြီအဲ့ဒီကောင်စတာသူကဘူးကြီးမရတယ်ဘယ်မမေးဘူးသူဟာနဲ့ပါနဲ့မနှက်ဖက်တွေကပဲစัจ जा ယန္နာကဒီဘုံနဲ့ကံနဲ့လောက်ရင်းရောက်လာတော့မလူလူဘူကြီးမယားတွေကလည်းသဝိုက်ပြီးတော့အကြံပြုတယ်ဗခမီးတော်ကြီးတော်တဲ့မှာရသေဝတ်နဲ့တရားအားထုတ်နေပါတယ်တဲ့ဘီယမင်းကြီးကခမီးတော်ရှင်များသွားပြီးတော့မေးလျှောက်ဆရာများရှင်မေးလျှောက်ဟောသွားမှုတယ်သူကသွားတော့ပြိတ္တာပါပါဘုရားဗာတိပါဒာနီအဲ့ကနေပြီးတော့သူကအခြားသောမင်းကြီးတွေကိုတော့သူအထိုက်နေရောက်ကျင့်တယ်မကျင့်တော့တာကအဲ့ဒီဒါနကိုစပေါက်အဒါနနာဒါနမတုပ္ပတာတိတိုင်းလူကြီးသားဆင်းရဲသားများကိုစောက်ဝတ်နေရေးပူလုံစွာပေးခြင်းဆိုတဲ့ဒါနအဲ့ဒီအလုပ်ကိုသူမလုပ်တော့မပေးဘူးဆိုတော့ပါတော့နှမျောလို့လားမနှမျောလို့လားနှမျောပါဘူးလောဘကြီးလို့လားလောဘမကြီးလို့လားလောဘကြီးပါဗျာအေးလောဘကြီးလာပြီတိုင်းပြီအုတ်ချုပ်မင်းလုံးတဲ့သူလောဘကြီးလာပြီဆိုအဲ့တိုင်းပြီစုပ်ပြတ်ပြီလားမှတ်ပြီတော့ဟုတ်လားမှန်ပါဗျာအဲ့ဒီမှာဖြစ်သွားပုံပြောပြတာအာဒဏ္ဍနာဒဏ္ဍမတုပ္ပတာတိတိုင်းရင်သာတိုင်းသာမိသူရှင်ရင်သာလုံလို့အသက်မွေးဝမ်းကြောင်းပြုလို့အပြစ်အသက်မွေးဝမ်းကြောင်းကိုအစဉ်တပြေးနဲ့ကြိုးစားပြီးတော့ပြုလုပ်နိုင်အောင်အရင်အနည်းတွေထုတ်ပေးခြင်းဆိုတဲ့အဲ့ဒီအလုပ်ကိုမလုပ်တော့ဘူးဟုတ်လားအပြီးပြေးတာပုံပါဘူးအချိန်တိုင်းသူ့အတိုးဘွားနဲ့ပြန်ပြီးတော့ဟိုအမတော်ကြီးကဘာလို့လို့ပေါ့ဟုတ်လားအဲ့ဒါလို့ပြေးရတယ်ဘုန်းကြီးဘန်ကောက်ရောက်ပြီးပြီးဆိုင်ရာဘုရားဘာသာတက္ကသိုလ်များကြီးလာတာတော့တက်တို့ရှိနေတာသူနိုင်ငံသားတယောက်စီမံကိန်းရှိတယ်မရှင်းရစီရဟာမရှင်းရစီရဆိုတော့ तू ကဘာလုပ်ပြီအိမ်မရှိရင်လုပ်ငန်းတွေကတဖြည်းဖြည်းဖက်ဆက်ပြီးတော့အိမ်ပိုင်အောင်လုပ်ပြီကားကိုနိုင်ငံသားဒီချိန်တဲ့ကားကိုအကျွေးယူရတယ်တိုင်းပြည်တော်မှာလာနေရင်ဆယ်စီးလောက်အကျွေးယူလိုက်မှာဘဝမြင်ရတာကစီးမှမရှိဘူးရှိရလေးရလေတနေ့ကပါတော့ရှိရလေးရလေပါတော့မတရားလို့ပြောတာမတရားခံရတာအဲ့ဒီအကြောင်းကြီးပြောချင်ဘူးစမ်းပြီလို့ပြောတာဟုတ်လားယင်ထဲမှာကုရတိနာလို့ယင်ထဲပါတယ်နာလို့ဘာဆိုလဲအဲ့ဒါပါအသေးကြီးကြီးလို့အဲ့လိုတခြင်းပါတခြင်းကလည်းတပိုက်တည်းတော်မြတ်။ဦးဇာတိကလို့ဥကောင်းဆိုပြီးကျင့်နေတယ်ဟုတ်သား။အဲ့တော့ဘာဖြစ်တယ်ဆိုတော့အဲ့ဒီမှာတော့တွေ့ဟာဟဲ့ငါဖွင့်ရရရှယ်ရွေးကွာ။မစင်းရတယ်။အဲ့တော့ဘုန်းကြီးအဲ့ဘက်ကနေဟိုဘက်ခုံတက်သွား။ဟာနတ်ပြည်ရောက်ပြီဘယ်တော်ကြီးကမြို့ရောက်လာတယ်ဝဲစင်ကာပူရောက်ဟာလူရည်လည်းလှိုင်းပွေဥနာ
ဟာဘုံတတူတမွေးတွေမြန်မာပြည်အရဲအဲ့ရောက်တော့တတူတမွေးတွေဖြစ်ပေါ့ဘုန်းကြီးလာကြတော့ကြာအဲ့မှာတရားဝဲကျင်းပါပြီအဲ့တရားဝဲလဲဒါပဲပေါ်ရတာပဲကြိုက်လို့လို့တဲ့ဆန္ဒလာပိုင်းကြံပြဲဟုံးပါလေနောက်တစ်ခါကြိုက်ငါပြန်ပေါက်လဲပိတ်နေဦးမှာကွာအဲ့လိုအဲ့လိုအဲ့တော့ဘုန်းကြီးနှုတ်ဆက်ခဲ့ပါတယ်အားလုံးကတော့ပြန်တော့လေစိတ်ကိုဆင်းဘာလို့လဲလို့လွမ်းလို့ကြိုက်ခဲ့မှာအားနာပါတယ်ဝဲလို့ငါငရဲပြီပြန်အောင်မယ်ဘုရားစကားကြောက်လဲဒါကြီးနဲ့ညော့ခဲ့တယ်သူတို့လေးမျက်နှာလေးတွေမကောင်းဘူးမဲသူတို့အရေကားပြောတာပါဘုမြေကိုကြီးပြန်လာမယ်ဆိုတော့ပြန်ပြောတာပေါ့သဘောရပြောတာပါဥမာမြကားလေးစီးအရာကုန်လေးဟာအဲ့ပေါ်မှာစာရေးလို့လေရရေဦးရဲ့ရေလေးကိုခွက်လေးနဲ့ထည့်တော့တယ်ဘာမှဘလောက်စူးဘောမှမခံဒီရောက်တော့ရင်ကောင်းနေတယ်အကုန်အောက်ဘုပ္ပလန်းတာဟုတ်ပဲဘုပ္ပလန်းဘုชิปองโยมเรียนนาเลยกาชิยะเลยว่ะရှင်ก้องนี่ออกทีตะคาตั้วลงแล้วกว่าตู้มาโหแลไม่จริงหรอกก็เลยตั้วมาถึงเนาะดูมาโหแลไม่จริงหรอกแลจริงเลยเว้ยเหมยหยอกแล้วตู้มาเมียนแล้วเว้ยเราก็ย่อดาအဲ့တော့အတ္တမမြောက်ဘုရင်ကစပြီးတော့ဗာပြောလေအတ္တနာနံတဏမတုပ္ပတာတိတိုင်းပြည်ကြီးကဆင်းရဲသားတွေစောင်းနေပြီလည်းမပြီးတော့မပြီးတော့ဘူးဆိုတော့ကာလအတော်တန်ကြာလာတော့ရနေကြဆင်းရဲသားတွေကမရတာရဲ့ခါကျတော့တယောက်သောသူကစခိုးတော့တာခိုးတယ်ဆိုတော့သူများဟာယူတယ်ဆိုတော့အာဒီကောင်ဖောက်သွားသူရမတ်ကြီးကဖမ်းလာပြီးတော့ဂျုံနဲ့တုတ်ခေါ်လာဘီရင်ကြီးရှေ့ရောက်တဲ့ခါကျဟဲ့မိဘလို့ခိုးတာတော့ဘာဖြစ်လို့သူများဟာကိုယူတာတော့ဆိုတော့သူကအနာစီဝမိဒီဝါတဲ့ကျွန်တော်မျိုးအသက်မွေးနိုင်လောက်တဲ့အရင်ကြီးစောင်းနေမပြေလေလို့ခိုးတာပါဘာဖြစ်လို့မပြေလေတာလဲဟာအရင်တော့ရှင်ဘီရင်ကြီးကမပြေလေပြေလေအောင်လှုပ်ဆောင်ကိုထုတ်ပြီးတယ်တဲ့ဒီမြန်ငါဆိုင်လာပြီကျဆမ်းမပြောတော့ရနေကြမရတဲ့ခါကြတော့ခိုးတာဧကွဲတဲ့မင်းနောက်မခိုးနဲ့တဲ့ကဲကဲကဲဘူးကြီးမကြီးများဒီကောင်စောင်းနေလုတ်ကင်စားတော့လို့ရှင်းပြအောင်ဘန္တာတိုင်တက်ကထုတ်ပေးလိုက်မင်းဟုတ်လားရှိပွားလဲလုတ်ဘိတ်တင်ကလည်းထောက်ပါမိဘလည်းလှုပ်ချွေတမနာပြမနာတွေကိုလည်းပဲလှူဒန်းတာမယားကိုလည်းချီမြောင်းလို့ဆိုပြီးဆုံးမပြီးလှုပ်ပြီးလိုက်တကူကအရင်ထဲညောင်းသွားတယ်ဘယ်ညီညီနေမလဲဘုံလျှောက်ပြောတာအဲကောင်လေးရင်းဘင်းလို့ဘာမှလှုပ်စားမလဲခိုးတာခိုးတာခိုးတာခိုးဆိုတော့ဟုတ်ခိုးတော့တာခိုးသူဘလောက်ကြီးခိုးလို့ဆိုတော့နန်းတော်ဘောဝန်ကြီးမရဝန်ကြီးတော်ရောခိုးတော့သဘောတွေကုန်ပြည့်တယ်အဲ့တော့ဒိုင်းကြီးလုံးသဘောတွေပွားကုန်ပြီဆိုတော့အဲ့တော့ဒုလားအင်းငါရေးဆွဲတဲ့ခြေခံမှုတွေတော့မှားနေပြီအဲ့ဒါနဲ့အဲ့ရှင်ရှင်ကြီးကသဘောတွေပေါ်လာပါပြီဗျာလို့ရှောက်တော့အေးကွာတဲ့နောက်မှတ်လောက်သားလောက်မလုပ်ရဲအောင်ပြင်ပြီးတဲ့ဥပဒေကိုပြင်လိုက်တာခိုးတဲ့ကောင်တတ်စီဆိုပြီးဗာမိတ်ထုတ်လိုက်တတ်မိတ်ထုတ်လိုက်ကွာအဲ့ဒီအရင်ကခိုးမှုတတ်မှုရှိရလားရှိပါဘူးခင်ဗျာခိုးမှုဆိုတာအဒိနာတာနာတတ်မှုဆိုတာပါနာတိပါဒဘယ်ဒုစရိုက်မတရားမှုကြီးထဲမှာပါလဲကာယဒုစရိုက်မတရားမှုကြီးထဲမှာမပါဘူးလားပါပါခင်ဗျာกายาทุสไรตมาสุราปานาติปาฏาอะดินาทานะกามิตุมิสสาสาระบะระบะเลยตมาครับไอ้3วาเนี่ยก็กายาทุสไรมตยาราจีนปาหลูเนี่ยตะตัน8000ตันอัตถมะเหมียวบะยินเล่ถะมาสะปุ๊
အမဟုတ်လားဟုတ်ပါဗျာအေးအဲ့အုံနောက်မှာမရှိတာကိုအဲ့တန်တန်မမမြင့်နိုင်နိုင်လေအရှင်ကြီးအောင်လုပ်မယ်ဆိုရင်ဘယ်တော့ချင်းနေဆိုးမှာမဟုတ်ဘူးတို့လက်ထက်တန်းဟုတ်လားအဲ့ဒီအကောင်အဆနဲ့ဟာသူကအကြိမ်ကြီးတာတန်တန်မမမြင့်နိုင်နိုင်လေဆောင်ရွက်ခဲ့မယ်ဆိုရင်ဘယ်တော့ချင်းနေဆိုးဘူးဘူးတော့ဘယ်တဖို့တွေကိုဖြစ်ပေါ်တာပေါ့ဖြစ်မကုန်ဘူးလားဖြစ်ပါရဲ့ဗျာကောင်းရှိတာအင်္ဂလိပ်တန်တာကြီးပုံမြင်ဝတ္ထုလေးတစ်ခုဖတ်ဘူးလေကျားလို့နဲ့ပဲအတူတူပဲဟုတ်လားအင်္ဂလိပ်တန်တာကြီးပုံမြင်လေးတစ်ခုဖတ်ဘူးလေဘယ်ရတဲ့ဆိုတော့တခါတော့ကနဲ့ညောင်းတဲ့ခေါ်ကတပင်တဲ့အိမ်ကိုတက်တပင်တဲ့မရှိတဲ့အချိန်ဒွေနေမောတက်ပြီးတော့ဒွေနေမရှိတဲ့အချိန်မှာအိမ်မောတက်ပြီးကုန်းမွေးအနောက်ခန်းနဲ့လည်းရောက်တော့ဗျံလို့ကလကာကြီးလိုပါလဲဆွတ်ချာဟာအယုတ်ကြီးတွေ့ယုတ်ကြီးထောင်တာယုတ်ကြီးထောင်တာအယုတ်ကြီးကမင်းသမီးယုတ်တွေမင်းသားယုတ်တွေရှင်မင်းယုတ်တွေဝန်ကြီးယုတ်တွေဝန်ငယ်ယုတ်တွေဘူကြီးမယာယုတ်တွေပညာရှိယုတ်တွေဘိုလ်ချုပ်ကြီးယုတ်တွေဟုတ်လားစစ်သူကြီးယုတ်တွေအကုန်တွေ့တွေ့တော့သူကညောင်းပါတယ်တခုချင်းကန်ချီခုချင်းကန်ကြည့်မျက်နှာလေးပုတ်ကြည့်ရုပ်ကလေးတွေကလှအောင်လုပ်ထားတာဟုတ်ဟုတ်လားအဲ့ဒါနဲ့သူကစိတ်ဝင်စားတာနဲ့အဲ့ဒီအယုတ်တွေကိုနောက်ကတော့ကြည့်အောင်ပါပဲဆိုမြောက်ကတော့ကြည့်တော့ဟာရှေ့ကကြည့်တော့ဟုတ်တော့တော့နောက်ကကြည့်တော့မှတယောက်မှခေါင်းမရှိဘူးသူကန်ထားတာရှင်ဘုရင်ခေါင်းဟာခေါင်းကြီးနော်ရှင်ဘုရင်ခေါင်းပါဗျာအဲ့ဒါတကယ်ညမကောင်းရိတ်တာကြောင်းတယ်ဘယ်ဟာနေပဲဘုန်းကြီးတို့တရှိတောင်းနှမ်းမှာဖြစ်ပါလေခုံမှုတမှုပေါ်လာခုံမှုတမှုပေါ်လာပြီဆိုတော့ဒုစရိုက်ဒီတရစ်ချင်းအသက်တန်းအသက်တန်းတရစ်ချင်းတရစ်ချင်းမှာတပြုံကြီးပေါ်လာတာဟုတ်သူ့အသက်တန်းနဲ့သူပေါ်လာတာတတိထားရဟုတ်လားအဲ့တော့ဘောလာမီဆိုတော့8000တန်းကနေပြီးတော့မွေးလိုက်တော့လူရဲ့သက်တမ်း4000တန်းရောက်ဘယ်နှောင်းတန်းရောက်4000တန်းရောက်4000တန်းရောက်သွားပြီဆိုတော့ဘုန်းကြီးတို့ဘာပေါ်လာလဲမူတာဝါဒခိုးတယ်တတ်တယ်လွတ်အောင်လိမ့်မယ်ဟုတ်ရဲ့လားဘုဒ္ဓဝါဒပေါ်လာပြီတည်ချင်းအသက်တန်းလိုက်ပေါ်လာရော့မသွားဘူးတဲ့တိုးလာရှင်းတို့ကြည့်ဟုတ်ရဲ့လားလူတွေရဲ့အသက်တန်းကြီးကောင်းတန်းကဖွေလိုက်တော့တဝက်ရော့ကြသွားဘယ်နှသောတန်းလဲ၄သောတန်းကဖွေလိုက်တော့ဘယ်နှသောတန်းလဲ၂သောတန်းအဲ့ဒီ၂သောတန်းမှာပိတုနာဝါစာဘာပေါ်လာလဲခုံးတက်ဟုတ်လားချောပြေခုံးတိုက်လာပြီသူခိုးရသားနဲ့သူမခိုးပါဘူးဘိုးကောင်ခိုးတာဆိုပြီးထိုးချညစ်ပတ်ဟုတ်လားအဲဒီလိုညစ်ပတ်လာတဲ့ခါကျတော့2000တန်းကမွေးတော့1000ရောက်တဲ့ခါကျတော့လူတွေဟာဒူးစရိုက်တွေထူပြောလာတာနဲ့အမြအဲ့ဒီအရင်ကဘုန်းကြီးတို့စာပေရတယ်အဋ္ဌပါဏနီးပုံအဋ္ဌပါဏနီးဆိုတာအဲ့ဒီဒီနေရာကိုထောက်ပြီးတော့ဒီအရင်ကဒီလိုအမှုမျိုးတွေမရှိဘူးလို့ပြောတာဟုတ်ရဲ့လားအဲ့တော့ဒီလိုမျိုးမျိုးမရှိဆိုတော့အဲ့ဒီ1000တန်းလေးရောက်ရောယောက်ျားမိန်းမအားလုံးတွေဟာကွဲသွားတယ်တဲ့ဖလာရဲ့သူကတတမလှရဲ့သူကတတန်းရုပ်ရှင်အင်္ဂါကြီးအရင်တုန်းကအတူတူပဲဟုတ်ရဲ့လားတသောတန်းမရောက်ခင်တော့ရုပ်ရှင်ရင်ကလေးအတူတူပဲတသောတန်းလည်းရောက်တော့ရုပ်ရှင်ကခုနမတရားတဲ့သူတွေကလည်းလည်းရုပ်တွေကဆိုးလာတရားတဲ့သူတွေကတော့ရုပ်တွေကလှမြက်လှနေတော့ရုပ်ဆိုးတဲ့သူကရုပ်လာတဲ့သူကိုတတ်မဲ့တတ်မဲ့တော့စောကကာမိတုမိစ္ဆာစာရပေါ်လာတယ်ဘာပေါ်လာလဲတရင်ချင်းပေါ်လာဘလူကြောင့်ပေါ်လာပေါ်ရင်မင်းကြီးကြောင့်စခဲ့တာ
ဘုရားတို့ကြောင့်လည်းမဟုတ်ဘူးကြောက်ကြောက်လည်းမဟုတ်ဘူးဟိုးလူတွေရဲ့အသက်တန်း8000တန်းလုံးကမင်းကြီးကြောင့်အထမမြောက်မင်းကြီးကြောင့်ခိုးတာတတ်တာလိန်တာချောပြစ်ဂုံတိုက်တာကာမိတုမိစ္ဆာစာရာစောကမောကမူနီပေါ်လာတာဟုတ်လားအဲ့ဒါကြောင့်မို့လို့ဒီတသောတန်းကနေပြီးတော့လူတွေကတသောတန်းမှာပြိတ္တရေကာယကံဒုစရိုက်မတရားမှုကြီးသုံးမျိုးစလုံးပြည့်သွားတယ်။ဘာနာတိပါဒသုတ္တဂုတ္တတအဒိဏဒါနာသုဆာလိုခိုးတာကာမေတုမိစ္ဆာစာရာစောဟာဟုတ်ရဲ့လားအရင်ချင်းစောဟာအဲ့ဒီသုံးမျိုးပေါ်လာပြီးဝစီဒုရိုက်လေးပါးတွေကဘူတာဝါဒပိတုနာဝါစာနှစ်မျိုးပေါ်လာကဲဒုစရိုက်5မျိုးအသက်1000တန်းမှာပေါ်လာဘူးလားပေါ်လာပါဘူးခင်ဗျာရွံ့သွားတယ်လို့ရှိရလားရှိပါဘူးခင်ဗျာတို့တူလာတာတဲ့အဲ့ဒီလိုနဲ့တို့တူလာရင်ကတည်းက1000တန်းကမွေးတော့5000တန်းကိုရောက်သွားတယ်ဘယ်လောက်တန်းလဲ5000တန်းကိုရောက်သွားတော့ပြိတ္တဘာပေါ်လာလဲပလူကဝါစာနဲ့တန်ဖတ်ပေါ်လာပါဝစီဒုစရိုက်လေးပါးတွေကအကျံနှစ်ပါးထပ်မတိုးလာဘူးလားဘုရားဝါစာဆဲတဲ့ချိန်မုံတက်လာပြီတဲ့ကြံကြံတန်းတန်းကြီးပြောလာတတ်လာပြီတန်ဖပလာပအပြင်းအပြင်းအနစ်ကင်းတဲ့စကားတွေကိုပြောတတ်လာပြောလာတတ်ပြီပြောတတ်လာပြီတဲ့ဗယံဗရာတွေပြောတတ်လာပြီဟုတ်လားအဲဒီကနေငွေလိုက်တော့2500 2000တန်းလည်းရောက်သွားရောပြိတ္တရေအဘိဇ္ဇာပြာဝါဒဆိုတဲ့မနောတုရိုက်၃ပါးရင်းကရှေ့နှစ်ပါးပေါ်လာပြီအဘိဇ္ဇာဆိုတာသူတို့ဘာရှိတဲ့ချမ်းသာအောင်မြင်ကြောကြထိုးရများကိုမတရားသဖြင့်ယူရှင်တာသူ့ဟာဖြစ်ရှင်တာဘိဇ္ဇာဟုတ်လားသူတို့ပြောင်းကြိုးစားဘာသာနဲ့မခံရင်စိတ်နဲ့ကြိုးစားမယ်ဆိုရင်ဒါတော်လားမဟုတ်ဘူးသူကအရင်တည်းသူများရှိတဲ့ချမ်းသာမတရားလုပ်ချင်ဟုတ်လားပြာပါကြဆိုတာကသူတို့ကိုပျက်စီးစေမှုဒေါသဟုတ်ရဲ့လားအဲဒီကနေပြီးတော့5000 2500 2000တန်းကနေပြီးတော့ရော့ရော့လာလိုက်တော့ဘယ်လောက်တန်းရော1000တန်းလူရည်တန်းတန်း1000တန်းများတော့ဝတ္တသာနာယုတေသူမိတ်ကိုမနှုတ်သေးသူမိစ္ဆာဒိဋ္ဌိဝေပုံလမာကမာတိဘာကြီးတူလားမိစ္ဆာဒိဋ္ဌိတဲ့ဝတ္တနာတာယုကေသူလူတို့ရဲ့အသက်တန်း1000တန်း၌1000တန်းအသက်ရှိကြကုန်သောမနုဿေသူလူတို့ရဲ့လက်ထဏ၌မိစ္ဆာဒိဋ္ဌိလူလို့ရှိရင်ဘာအကျိုးမှမရှိဘူးဆိုတဲ့မိစ္ဆာဒိဋ္ဌိအယူဆိုတရားကြီးသည်ဝေပုံလမကမာတိပြန်ပြောပြီးတော့လာပါပဲလိမ့်မယ်ဟဲ့လူရမလို့လူတယ်ဆိုတာဘာအကျိုးမှမရှိဘူးဆိုတော့မိစ္ဆာဒိဋ္ဌိအယူဝါဒတရားကြီးဟာတထောင်တန်းလုံးတွေကပေါ်ပေါက်လာတာတဲ့ဟုတ်ရဲ့လားမှန်ပါဗျာလူရရဲ့တထောင်တန်းမှာဘာပေါ်လာလဲမိစ္ဆာဒိဋ္ဌိလူရရဲ့တထောင်တန်းမှာပြိတ္တရေမတရားမှုကြီး10မျိုးစာလို့ပြောတော့ဒုရိုက်မှုကြီး10မျိုးပြည့်မသွားဘူးလားပြည့်ပါပါဗျာပြည့်သွားဒုရိုက်မှုကြီး10ပါးပြည့်သွားပြည့်မသွားဘူးလားပြည့်ပါပါရက်ကလာတော့မထင်နဲ့အဲ့ဒါနေ900တန်းကိုရောက်တော့900တန်းလည်းရောက်သွားရောအတ္တမကကဝိတ္တမလောဘမိစ္ဆာဓမ္မတူးသွားတာနောက်ထပ်မကောင်းတာကြီး3မျိုးတူးလာလူရဲ့တန်းဘယ်လောက်တန်းလဲ900တန်းမှာပါတူးလာလဲဆိုတော့ပြိတ္တရအတ္တမရာဂရမတက်မသိနဲ့မတက်ဆွမ်းသိနဲ့အမျိုးသမီးတို့ပေါ်မှာတက်ဆွမ်းတယ်မကြီးမင်းငယ်တော်ကြီးတော်လေးမကြီးချွေးမဟုတ်လားဒီမတက်ဆွမ်းသိနဲ့အမျိုးသမီးတို့ပေါ်မှာတက်ဆွမ်းလာမယ်ဝိသမလောဘအိမ်တော်ပဲချင်းဖြစ်နေကစားတရားသဖြင့်မဆက်ဆံမယ်နဲ့မတရားသဖြင့်ဆက်ဆံလာမယ်ဒါရီချက်ကပြောလို့ပေါ့ဟုတ်လားမိစ္ဆာဓမ္မတဲ့ဝိသနာဝိသေသူသန္တာရောအဋ္ဌိညာအဋ္ဌိသူသန္တာရောယောက်ျားယောက်ျားချင်းအိမ်တော်ပြုလိုက်မယ်မိမမိမချင်းယူကြလိုက်မယ်ကဲကို
တန်ကူးတွေပေါ်လာအောင်ပြီပိုးတော့เนี่ยပေါ်တာကိုရောက်တရားရင်းမိမရှာရင်းပေါ်လာအောင်ပြီလူတွေကတန်ဘယ်လောက်တန်းပါလို့လဲ500တန်းနေရှိဟုတ်ကဲ့လား500တန်းကနေပြီးတော့အဲ့ဒီ3ပါးနဲ့ခုเนี่ยလူစိုက်110ပါးပေါင်းလိုက်တော့ဘယ်နှပါးလဲ73ပါးရောလာလားတိုးလာလားချက်เสียမကောင်းဘူးလားဟုတ်တယ်အဲ့ဒါနဲ့မိစ္ဆာကြီးဘာဖြစ်သွားမလဲဆိုတော့နောက်တစ်ခုလာရံနေဘူးတိုးလာပြန်ပြီအမေတ္တရာတာအပတိယတာအသာမေညတာအပြမေညတာနာကုလိစိတ္တပဇာယိနာအမိကိုလည်းမလုံကျွေးတော့ဘူးအဖကိုလည်းမလုံကျွေးတော့ဘူးယဟန်တံဃာကိုလည်းမလုံကျွေးတော့ဘူးကိလေသာကုန်ခန်းယဟန်တာတို့ကိုလည်းမလုံကျွေးတော့ဘူးဒီနေရာမှာပြမေညတာအရာဘုန်းကြီးတို့ဟုတ်ဒီနေရာမှာပြမညတာအရာဣမိတာကုန်ခန်းပြီးတော့ယဟန္တာကိုယူနေဟုတ်လားဒီဝါဒဝိယတေသောရတ္တိမာပါတိသန္ဒီမာတဏ္ဍတောခတိယောပါတိဇာယိတပတိပြမနောဟုတ်လားပြမနောကိလေသာကုန်ခန်းယဟန္တာပုဂ္ဂိုလ်ကြီးတို့ဒီဇာယိဇာဝင်စားသောခါ၌ဟောတယ်လေတပတိအေးယဟန်တော်ကျက်တည်းထွန်းလင်းတောက်ပါပါ၏တဲ့ပြမနောရပါယူလာလေကိလေသာကုန်ခန်းတဲ့ယဟန်တော်ကဒီတော့ကိလေသာမကုန်သေးတဲ့ဟာတော့အတ္တတာမညအပရိဒေသာကုန်ခဲ့တော့အတ္တမညတာယဟန်တံဃာကိုလည်းမလုပ်သေးတော့ဘူးတဲ့ဟုတ်လားတိခပုဂ္ဂိုလ်ဒီပါတော့အတိခဆိုကျင့်ပြီးသွားပြီအဲ့ဒါကိုယဟန်တံကိုပြောအဲ့ဒါကဘာလဲအပြမေညတာယဟန္တာကိုလည်းမလုံကျွေးတော့ဘူးလေနာကုလေစိတ္တံသာယိနာတဲ့အမျိုးတည်းမှာအသက်အရွယ်ကြီးကုန်သောကြီးကုန်သူတို့အားလည်းပဲမလုံကျွေးတော့ဘူးတဲ့ဟုတ်ရဲ့လားအဲ့ဒီ၅မျိုးနဲ့ပေါင်းလိုက်တော့ဘယ်နှမျိုးဖြစ်သွား18မျိုးဘယ်နှမျိုးလဲ18ပါဗျာအဲ့ဒီ18မျိုးဟာလောကကြီးမှာကြက်ကြက်ကြီးပြပြဆုံဆုံထွန်းကားသွားပြီဆိုရင်တဲ့ရိက္ခာယီဘာဖြစ်သွားမလဲအဲ့ဒါအသက်တန်းတူခြင်းအကြောင်းရုပ်ဆင်းမနာပါခြင်းအကြောင်းပဲဒါဆုတ်ကအဲ့ဒါပြည့်စုံသွားပြီဒီကနေ့မြန်မာကိကိုဘာကတ်လို့ခေါ်လဲစာလို့ပြောတော့ကလီယူကဖြစ်ဟုတ်ပြီလားကလီယူကဖြစ်ဆုံးယုတ်တဲ့ဖြစ်လို့ခေါ်တယ်ကမ္ဘာကြီးကသိပ္ပံပညာတွေနဲ့ဤပညာတွေထွန်းကားပြီးတော့ဒီ ICK အကုန်လုံးကိုတိုးတက်တယ်လို့ဒီလိုခိုင်ကားပေမဲ့ရုပ်ပိုင်းတိုးတက်တာကိုလက်ခံနိုင်လောက်တဲ့အဆင့်အထိလက်ခံလို့ရရဲ့သို့တော့တတ္တဝါတွေရဲ့စိတ်တန်တန်ရဲ့အနေထားကြည့်လိုက်တော့တတ်တော့ကိုဆုံးလို့ပေါ့ဟုတ်လားဘုရားရဲ့အစုံမိတ်ရဗုဒ္ဓဘာသာရှုထောင့်ညကြည့်တော့ဒီကနေ့မျက်မှောက်ခစ်ကိုယုံဝါဒကိုလိုက်ပြီးတော့ကြည့်တာမဟုတ်ဘူးစိတ်ဝါဒကိုလိုက်ကြည့်တဲ့အခါကျတော့တော်တော်နှိမ့်သွားပြီဟုတ်ရဲ့လားအဲ့ဒီဇာတိကမြင့်တင်ရေးအတွက်ဘုန်းကြီးတို့အတိပေးတတိပေးတရားကိုမတရားမလုပ်ကြပါနဲ့လို့ဒါကိုပြောတာဟုတ်ရဲ့လားမတရားမလုပ်ကြပါနဲ့လို့ဒါကိုပြောလို့ယင်ပါဟုတ်လားအဲ့တော့ကလိယုဂကကတယုတ်တေတာယုတ်ဒွာပရာယုတ်ကလိယုဂယုတ်ဘယ်နှမျိုးလဲ၄မျိုးယုဂဘယ်နှမျိုးလဲ၄မျိုးကတယုတ်ဆိုတာတရားစောင့်တဲ့အပြည့်စုံတရားစောင့်တဲ့ခိကာလလို့ကတယုဂခိ၄ဘုံပုံလိုက်ခတ္တိယပြမနာဝတ္တသောဒ္ဓအမျိုး၄ပါး၄ဘုံပုံလိုက်၃ဘုံတရားစောင့်နေတဲ့တဘုံတရားပြတ်သွားတဲ့ခိကိုတော့တေတာယုဂခိလို့ခေါ်တယ်ဘာခိလဲအဲ့ဒီကနေပြီးတော့အမျိုးလေးပါးလေးပုံပုံနှစ်ပုံတရားဆောင်တဲ့နှစ်ပုံကတရားမဆောင်တော့ဘူးဆိုရင်တော့ဖြင့်အဲ့ဒါကိုဒွာပရာယုကခေဟုတ်ရဲ့လားအဲ့ဒီကနေအမျိုးလေးပါးလေးပုံပုံသုံးပုံကတရားမဆောင်တော့ဘူးတပုံမဲ့တရားဆောင်တော့တယ်ဆိုရင်တော့ဖြင့်ကလိယုကခေဒုက္ခကိုပြောတာဟုတ်ရဲ့လားဒါကြောင့်မဟာဝိသုဒ္ဓရမဆရာတော်ဗျာကြီးကကပ္ပတုမကျမ်းထဲမှာကလိယုဂေသမယာတိသဗ္ဗပါပိကမန္တိတိဧကဘာတောပဝေဓမ္မောတပိပါပရဒာဇနာကလိယုဂေသတ္တဝိယတဏ္ဍမမတ
ူတော်တရားဆိုရဲသူစိတ်တရားတွေထွန်းကောင်းပြီးတော့သူစိတ်တရားတွေခေါင်းပါခေါင်းပါပြီးတော့လာခဲ့တယ်ကလီယုဆုကကာလကြီး၌တမယာတေကာလကြီးကိုကာမယာတေကောင်းကောင်းကြီးရောက်လာပြီးရှိတော်ဓမ္မလူတို့ကျင့်သုံးတဲ့သူစိတ်တရားဆိုတာဟာလည်းပဲဧကဘာရောအခြေတစ်ချောင်းသာထောက်ရနေသောခုံနှင့်လူဒီဘဝဖြစ်လေတော့ဤဒါပေကိမဝသောလုံးသောမုံသောဆန္ဒလူအပေါင်းတို့သည်ပါပရတံမကောင်းမှု၌သာမွေးလျော်၍နေကြပါကုန်တော့ဤအဲ့တော့ဒါကိုသာလူခေါ်ဖို့အခွင့်အရေးမပေးဘူးလူတွေမကောင်းမှုမှာမွေးလျော်ပါတယ်လို့ဘုန်းကြီးကတတိနဲ့ဆုံးလိုက်ဘုရားတို့ကတော့သာလူခေါ်တော့ပါဒီတရားကကြောက်လဲရေတောက်ွက်မရတဲ့တရားဘုရားတို့လည်းသာလူအချိန်ချိန်ခေါ်ဝဲမရတဲ့တရားဒါကြောင့်မတရားမလုပ်ကြပါနဲ့လို့အတိအေးတတိပြေးပြီးတော့ဇာရိတမြင့်တင်ရေးတရားနေတဲ့အတိလင်းလာပြောတာဟုတ်လားအဲ့တော့ဒါကိုမကောင်းမှုမှလူတွေမွေးလျော်တတ်လာကြပြီတဲ့ဘယ်လိုမွေးလျော်လာကြတာလဲယမနာကတ္တယဝတ္တသုတ်တံဘာဘပရာယနာနိဒာသရဝိနာသဝိတန္တိကလိယုဂေကလိယုဂေကလိယောသောကခါကာလဤလေ၌မြမနာခတိယဝသတုတ္တဘုံနာမျိုးရဲ့မင်းမျိုးရဲ့ကုံငယ်မျိုးရဲ့သူစင်ရမျိုးရဲ့ဆိုတဲ့အမျိုးလေးပါပေါင်းတို့သည်နေတာသရဝိနာကမိမိတို့ကျင်သုံးရင်းဖြစ်တဲ့ကျင်သုံးဆဲဖြစ်တဲ့သူတရတရားတို့မှဆုတ်ယုတ်ဆုတ်ယုတ်ပြီးတော့လာကြကုန်သည်ဘာဘပရာယနာမကောင်းမှုတို့နဲ့တလဲရောက်ရာရှိကြကုန်သည်ဘဝိတန်တိဖြစ်ကြပေကုန်လေဥပ္ပယ်မိမိတို့ရဲ့ကျင့်သုံးနေတဲ့သူတ္တရတရားတွေကတစ်ဖြည်းဖြည်းဆုတ်ယုတ်ဆုတ်ယုတ်သွားပြီးတော့မကောင်းမှုမှသာလဲလျောင်းပြီးတော့နေကြကုန်လေငဲတဲ့ကလေးယုတ်ဆုတ်ကခိက္ခာလကြီးတဲ့ကိုရောက်ဟုတ်ရဲ့လားအဲ့ဒီခိက္ခာလကြီးတဲ့ကိုဒုတွေကချင်းနှင်းဝင်ရောက်လာတာကလေးယုတ်ဆုတ်ကခေကာလကြီးကိုနှိပ်ပရိစေတာရရှင်းပညာရှင်တွေက43,200ဒီလိုသတ်မှတ်တယ်။အဲ့ဒီ43,200တဲ့က2512နှစ်လောက်မှဘုန်းကြီးတို့ဘုရားဗုဒ္ဓပွင့်တော်မူခဲ့တယ်။အဲ့တော့2500ကျော်ကာလလောက်မှဘုန်းကြီးတို့ဘုရားဗုဒ္ဓကအသက်100ခန်းအယောက်အသက်100ခန်းရှိတဲ့လူတွေအသက်တန်းမှာပွင့်တော်မူခဲ့တယ်။အဲ့လိုဝင်တော်မူခဲ့ပြီးတော့သာသနာနှစ်နဲ့တစ်နှစ်တစ်နှစ်ယော့လိုက်တော့ရှော့လိုက်တဲ့အခါကျတော့သာသနာက2500ဆိုတော့ဟိုဘက်က2500ဒီဘက်က2500ပေါင်းလိုက်တဲ့ကံပေါင်း5000ဘယ်လောက်လဲ43,000ကျော်က5000နှုတ်43,000ကျော်ကျော်တော့ကြံ့သေးဘူးလားကြံ့သေးတယ်ကြံ့သေးတယ်ဆိုပြီးတော်သေးတာပေါ်ဆိုပြီးတော့ပြင့်သက်မရှိမဲ့ကောင်းတော့ဟုတ်ရဲ့လားဒါကြောင့်မလို့အဲ့ဒီလိုကာလမျိုးကြီးတွေမှာဘုရားရှင်ပွင့်တော်မူလာရပြီးတော့ဘုရားရှင်ဟောကြားတဲ့တရားဒေသနာတော်တွေကိုယခုကဲ့သို့သာသနာပြုကောင်းမှုတွေရဲ့အောင်ပွဲမင်္ဂလာဆင်ရင်ခြင်းမှာရာတွင်ဟောနာကြီးညိုချရတဲ့ကုသိုလ်ရှင်တို့ရဲ့ဘုန်းကံကိုချီးမြှောက်ထားတဲ့စကားမိမိတို့ဘောရမီကြီးကမြတ်စွာဘုရားကိုရှောက်တာလေးကိုဘုန်းကြီးကဖောက်ပြန်ချတယ်အဲ့ဒါလေးချလိုက်တော့တော်သေးတာဘောဟုတ်ရဲ့လားမဒုရာနိဗ္ဗာဒာနိဒုဒကာနိဟိတာနိသယေတိဝဇာနိသူနန္တိတေပိပုံညာနရုတ်ဓမ္မနရုတ်ဓမ္မလူတို့အတုတမှုအုံဆောင်အကောင်ဘုံညာသာရောဘုရားသာရောဘုရားတေပိသာရောဘုရားဤတိမဒုရာနိချုပ်ငင်းကောင်းမြတ်လာစွာကုန်သောပါရမီသိနှလုံးကိုရွှင်ပြုံးစေနိုင်ကုန်သောဒုဒကာနိအမြဲတော်သာကင်းစင်ပါကုန်သောအမြဲတော်သာကိုပျက်စီးအမြဲတော်သာကိုပျက်စီးနိုင်ကုန်သောဟိတာနိသာပြစ္ဆုပန္နသရလျာသောကျူတရားတို့ကိုဆောင်နိုင်စွမ်းကုန်သောဝဇ္ဇာနိသာရောဘယဝေါ်ကြတဲ့ဟောဒီသူတော်ကောင်းဇက်ကသူတော်ကောင်းတရားတွေကိုရေအချင်းသူတို့သည်သူနံဒီကောင်းစွာမတွေ့နာကြကြရပါပြီကိုဤတို့သူသာရောဘယဝေါ်ကြတဲ့တရားစကားတွေကိုနာကြရတဲ့သူသူတို့သည်ပုံညာရှင်းကုသကံတွေစီမံပန်းဒီလို့ဘုံကံတွေကလည်းကြီးကြ
ြုလျက်ကောင်းစွာမသွေးရှောက်ထားခဲ့ပါပြီတော့တည်ဒီလိုဘောရမီရဲ့စကားလေးကြားထုတ်ခံနိုင်လို့ရေတောက်ခွင့်ရတာဒီစကားလေးကလည်းအားရစရာမကောင်းဘူးလားတရားဝဲကြီးတရားဝဲကြီးနဲ့မတရားတာလုပ်တာမှမဟုတ်တာတရားတာတွေလုပ်နေတာဒါတော့လူစီကားတာအားကိုရှိသွားတာဒါကြောင့်မတရားမလုပ်ကြတယ်မတရားလုပ်ရင်ဘာဖြစ်မလဲမတရားဖြစ်မှာဘောဟုတ်လားဟုတ်950မှာဘုံကြီးနေနေတော့ဟုတ်လားဒီလားနဲ့ဟုတ်ဗျာနာဒီလားရှင်နေရလာပြီးတော့ဘုန်းကြီးနဲ့တွေ့အဲ့တော့သူတို့သူ့မတမ်းမဲ့ခိစ္စအကြောင်းနေတာရှောက်အဲ့ဒီချိန်မှာပဲကန်ဆောင်လေးပြစ်ချသူတို့အခန်းကားတော့ဘုန်းကြီးခေပင်အောင်မှာတက်ပင်အောင်မှာဇရောယုံကပြရတယ်ဒါပဲလို့ငါယုံကတက်ပင်အောင်ပဲအဲ့တော့ယုံကအဲကွန်းနေပါရင်ရှိဘူးလားရှိဘူးလို့ရှိလဲပြီးမှမလားလို့လို့ဖွင့်လို့ရမှာတော့ဟုတ်လားဇာမန်တော့လေပိုးဆုံးကြီးတော့ဆိုတော့လို့လို့ရမှာဒီမှာထိုင်နေတာတို့ပဲပြန်ပြန်နေတော့ဒီဟုတ်လားစရာကြီးကမပြောရင်ကောင်းပါလေစပ်ပြီးလို့ပြောမိရပါတော့တိုက်ဆိုင်မှုရှိရင်လည်းဖွင့်လို့ပါဘသူ့ဘာမရည်ရွယ်ပါလွန်ထားထားအဲ့ရှောက်ပြောပြန်ပေါ့သူမှတာစီလိုတဲ့နာစီလိုတဲ့ဆန္ဒစိုးနဲ့ပြောတာမျိုးကိုတိုင်းဒီကိုလူမျိုးကိုပါလာကိုသားသာကြီးပွားတိုးတက်စေရှင်နဲ့ဆန္ဒမျိုးနဲ့ပြောတာဘသူမှထိပါပုတ်ခတ်လိုတဲ့စေတနာစိုးမျိုးပေါ့တည်ခြင်းလို့လည်းပဲသိစေခြင်းတာတကုစိတ်ကမှရှိတယ်ဘသူလည်းလို့ထုတ်ပြောတာမျိုးပေါ့ဟုတ်လားတိုက်ဆိုင်မှုရှင်ဖွင့်လို့ပေါ့ကိုသိတဲ့ကတော့ရှိတဲ့အတိုင်းလေးတော့နားလေးကြံရင်ဘက်ကလေးတစ်ခုကြံအဲ့တဲ့တော့သိနာမရဘူးလူကထုတ်သုံးဖို့ဒါလေးမှမကြံတော့ဘူးဆိုဘာကြံတော့ပုတ်ပုတ်ကိုညံ့နေပြီဒီရင်ဘက်ကလေးတဲ့ကသိထားလုံးလုံးကျုံကျုံထက်တာဟုတ်လားခိုင်ယူချက်ကလေးတစ်ခုပဲကြံတော့တာကြံတာဘာရှိတော့ဘာရီချောက်ပြောတာမတရားမလုပ်ကြပါနဲ့လို့ပြောတာဟုတ်လားအဲ့ဒါနဲ့အဲ့ဒါလေးမတရားလို့မတရားဖြစ်သွားတဲ့ဟာလေးဘုညာပြော့ပြတာအဲ့တော့မာပင်္ဂလဆက်တော်ဘွားတိဟာမာပင်္ဂလမင်းကြီးချီတိယောခပြပါတာဝေမာပင်္ဂလမင်းကြီးအုတ်ချုပ်တဲ့ဘယ်လိုလားအာဘိဓမ္မာမင်းကြီးဆိုတော့ဘလူမင်းကြီးလဲဆိုသူကစိတ်ဝင်စားတော့စိတ်ဝင်စားတော့ရှေ့ဆက်ပါရတော့ဗာမတရားတဲ့မင်းကြီးကိုအခွန်ကောက်တရားလဲထင်ရတော့ဟိုမြို့ဒီရွှေဒီမြို့ကိုရွှေတော့မြို့လုံးမြို့တော်လုံးအဲ့လိုလုပ်နေတာသူစလုံးပုံပြောတာမဲမဲကျန်လို့ခွန်လုံးနဲ့ပြောတယ်မထင်လဲဇာမျက်နှာအစမှတ်မိတယ်ရှင်ဒီမကောရင်ထောက်ထားနိုင်ပြီအဲ့ဒါမှမတရားလုပ်တယ်ဆိုတော့လည်းလောက်ဘောခံနိုင်ရင်ရှိတာပဲ50ဒီဘက်တည်းမှာလေအပိဋကတော်လည်းမပါဘူးဒါဆာရေးကြံရေးတာဆိုရေးတဲ့အတိုင်းဒုက္ခမှန်တယ်တို့ပြောတာလေပိုးချွေတီချွေတော့မြို့လို့လို့လို့မြို့တော်လို့လို့လို့ခွန်ကောက်ပြီးနေကံကောက်မတရားသမီးအုပ်ချုပ်တော့ကိုဖရာအလုံးကတူတာဘုရားတော်ကမြူတာပဲသူဆိုတာဘုလိုမဟာပိင်္ဂလမင်းကြီးရဲ့သားမတရားတဲ့မင်းကြီးရဲ့သားတို့ဘုရားတော်ကအဲ့လိုနဲ့ဘုလိုနင်းကံပြီးမတရားရှောက်လို့တော့ဒါဝင်ရဲ့မြတ်စွာဘုရားကဒီလိုကြောင့်ဝါနာမှာမြေမြူခါတဲ့ဒေဝရကြီးကိုကြည့်လူရောနဲ့တေရောဘဒူးမှမဝမ်းမနေငိုလဲမငိုဝမ်းနေသားနေရအဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအင်းနဲ့ဒီဝရကြီးဟာတဲ့အခုဘုရားမြေမျိုးခမ်းမှလူနဲ့တေရဝမ်းသာတာမဟုတ်ဘူးတဲ့သူကဘဝပေါင်းများစွာတည်ခြင်းဆုံးနဲ့သေးလာတာဘဒူးမှသူ့ကြောင့်ငိုရက်တယောက်မှမရှိဘူးဘဝကကာဝေကရကြပေါင်းတယ်နော်
ဲ့တော့သင်လို့တော့ငုံမဲ့လို့မရှိဘူးဝမ်းသာတဲ့လူကြီးပဲလူရင်လားတဲ့ပုတ်ဘူးတဲ့ဘုန်းကြီးတွေရောတိလာရှင်ရောဒါရင်လားတဲ့ဟုတ်ဘူးတဲ့နတ်တွေရောတဲ့အဲ့မကောင်းစွာကြီးကြွားလာတဲ့အခါကျရင်ပြောတာပါတုတ်ကတော့ကောင်းကြိုက်လားဟာအယကုန်းတဲ့ကြောင့်တက်ပြီးတော့အမလီဘုံဘာဘာဘာနဲ့ဝိညာဉ်တော်ဦးမှာဘာဘာဘာမလို့ရှိတာဒီတရားကဘာမှမပါဘူးကိုယ်စိတ်ကူးလဲကိုယ်ဘောက်ကိုပုံဖော်ပြီးပြောတာဘာပင်ကလမင်းကြီးကြောင့်ပြောတာအဲ့ဒါနဲ့ तू ကချစ်သားလို့တဲ့ဒီဝဒအခုမှမြေမြူခမ်းလို့လူနဲ့တရားဝမ်းသာကြသူ့အတွက်ဝမ်းနေပြီငုံမဲ့လို့မရှိတာမဟုတ်ဘူးတဲ့ရှင်တယောကပြပါတာဝယ်သူဒီမဟာပိန္ဒလမင်းဆိုမင်းရဲ့ဖြစ်နေမတရားအုပ်ချုပ်တော့ကလည်းတိုင်းသူကြီးကလူများကြီးစိတ်ရှင်းရကိုရှင်းရနဲ့လက်ပိန်ခံလာတာသူတည်သွားတော့ဝမ်းမြောက်ဝမ်းသာနဲ့ဥသိဘုံပေါင်းနေနဲ့ခုံကကြတယ်မတိလာရောဘုန်းကြီးရောဟုတ်လားနတ်တီရောအဲ့လိုနဲ့ပဲဩတရားနဲ့မင်းတို့တို့ရပြီဆိုပြီးတော့တမျိုးလုံးတန်းစာကြီးဆင်ပြီးတော့တခါရင်ဆင်ရင်ချင်းပါကာဝဲသမီးကြီးလုတ်ကြတမျိုးလုံးဟုတ်လားဒီရက်ကတော့ပါပါပါအဲ့လိုလုံးကြတဲ့ခါကျတော့အဲ့ဒီအချိန်မှာပြောပြောရှင်ရင်းနဲ့ကာဝဲသမီးကြီးဆင်ရင်ချင်းပါပြီးတော့ဝဲလမ်းကြီးကြီးနဲ့စီစီကားကားတတ်တတ်မြဲမြဲချင်းပါနေတဲ့ဒီအောင်မြတ်တာအမှတ်နဲ့ရပ်ွက်လို့ဟုတ်လားအဲ့လိုလုံးနေတဲ့အချိန်မှာအဲ့ဒီနန်းတော်တကားမုတ်မှာဆောက်ရတဲ့တကမူးကြီးကငိုးနေတာချက်ကြီးတငယ်ငယ်နဲ့ငိုးနေတာအဲ့ဒါကိုတန်းပြီးအောင်ချုပ်ဘုရားအလုံးကရှင်ဘုရင်ဘုရားအလုံးကတော့တွေ့ဟဲ့တကမူးကြီးဘာလို့ငိုးနေအောင်တတိုင်းပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ကပွဲသမီးကြီးနဲ့ရှင်ရင်ကျင့်ပါနေတဲ့အချိန်တကမူးကြီးကဘာနဲ့ပန်းနေလဲဘာဖြစ်လို့မိုးနေတာတော့လွန်သွားတဲ့မင်းကြီးကိုလွန်လို့လားဟိုကကြပြကြထခြေကြီးတငယ်ငယ်တခါတက်အင်းအင်းနဲ့မိုးနေတဲ့ချာမိုးပြာလွန်လို့တော့တစ်စက္ကမမဟုတ်ဘူးဘာဖြစ်လို့ကြောက်နေတာဗျာဘာကြောက်စိုးရိမ်နေတာဘာကိုစိုးရိမ်တာတော့မဟာမင်္ဂလာမင်းကြီးလက်ထက်တော့ကျွန်တော်မျိုးကတကမူးလို့ ਆ ဒီတကားသူဆင်းလာရင်ဖွင့်ပေးရတယ်သူပြန်တက်ရင်လည်းဖွင့်ပေးရတယ်အဲ့တော့အတက်မှာတခါအဆင်းမှာတခါသူကအပြင်းကြီးကျွန်တော်နေရင်ကိုရှစ်ချက်ရှစ်ချက်အုပ်သွားတယ်လက်နာလည်းပြောင်းလိုက်ပါပြီခွက်ခနဲ့ခွက်ခနဲ့ဟုတ်လားအဲ့ဒါလို့အုပ်ခံရတဲ့ဘဝကကျွန်တော်မျိုးခုစဉ်းစားပြီးတော့ကြောက်နေတာအရှင်းတစ်ခါရှစ်ချက်အုပ်သွားအတက်တစ်ခါရှစ်ချက်အုပ်သွားအဲ့ဒါနဲ့ပဲသူကဘာဖြစ်တော့ဆိုတော့တမျိုးလုံးပျော်နိုင်ပေမဲ့ကျွန်တော်မျိုးကြီးမပျော်နိုင်ပါဘူးတဲ့ဘာဖြစ်လို့ဟုတ်သူတည်သွားလို့ငရဲပြည်ရောက်မှတော့တေးချတယ်တဲ့ငရဲပြည်အဝင်ထဲကငရဲမှုတွေကိုနရင်အုပ်လိုက်ရိုက်လိုက်လှုပ်လို့ငရဲပြည်ကငရဲမှုတွေငရဲရင်းတွေကဒီမင်းမတို့ပြည်ရောက်လာတယောက်မှကိုဟုတ်လားကောင်းကောင်းမွန်မွန်တွေရောက်ကိုလူလက်ဟုတ်ဒီလူလက်ဟုတ်ဒီဘက်လက်ဟုတ်ဟိုဘက်လက်အာရှုပ်ပါကွာသူတန်းပြည်သူပြန်ပို့လိုက်ပါလို့ဆိုပြီးတော့များပြန်ရောက်လာခဲ့ရင်ကျွန်တော်အတိုးချပြီးထအောင်ခံတော့ကြောက်လို့လေအဲ့ဒီအဲ့ဒီတကမူးကြီးပြောတာပါအဲ့ဒါနဲ့ဘုန်းကြီးတို့ဘုရားလောင်းရှင်ဘုရင်ကမပူပါနဲ့ကွယ်ငရဲဒီမှာရောက်သွားပါပြီပြန်မလာနိုင်တော့ပါဘူးတဲ့အဲ့ဒါဘုရားလောင်းလေဘယ်နည်းဘုရားလောင်းလို့ဘာဒီဝဒလောင်းပါလို့ပြောမှာဘောဒုက္ခတလွဲ့ကြည့်ပဲအဲ့ဒါရောက်ခါနေရတာလေဘယ်နည်းခါလို့ရှာထွက်တာလည်းမမှတ်ဘူးရက်ကရက်ကနဲ့တင်းကြီးပြန်ထအဲ့တော့ဘုန်းကြီးတို့ခုလိုကလေးယုတ်ဆုတ်ကခစ်ကာလဇူကြီးရဲ့မှာဘယ်လိုပင်ရောက်လာခဲ့တော့ညာလည်းပင်ဒုဒ္ဓတွေက
အမျိုးလေးပါးကိုလေးပုံပုံလိုက်တပုံတရားဆောက်သုံးပုံကတရားပြတ်သွားတဲ့ခစ်ဆိုးတဲ့မှာတို့တပုံနဲ့ပါဝင်ခွင့်ရနေတာကတုံသေးတာပေါ့ဟုတ်လားတို့တရားသဖြင့်လုပ်နေတာတို့ဘုရားရဲ့သာသနာအတွက်ကြိုးစားအထောက်ပြီးတော့ဆောင်ရွက်နေတာတို့ကုသိုလ်ကောင်းမှုတွေကိုလုပ်နေတာအပြစ်မရှိဘူးအကျိုးများတယ်ကောင်းလဲကောင်းတယ်ဟုတ်ရဲ့လားပညာရှိတို့ဒီမှာချီးမွမ်းအပ်တဲ့အလုပ်တွေကိုတို့လုပ်နေတယ်ဒါကြောင့်မို့လို့ပြီးပြီးတော့ဘောရမီကြီးကအဲ့လိုမျိုးလုံနိုင်တဲ့သူတွေကိုလေးသားတော်ဘုရားတဲ့သားတော်ဘုရားရဲ့စကားတွေကိုနာကြားရတဲ့သူတွေဟာရှိကုသိုလ်ကံစီမံဖန်တီးလို့ဘုံကံဒီကလည်းကြီးကြပါပြီတော့လေဖရာလေးမြတ်စွာဘုရားကိုမလျှောက်ခဲ့ဘူးလားဟုတ်ပါဘူးဗျာဒါကတို့ပြိတ္တတို့ကဒီကောင်းမှုကုသိုလ်တွေကိုဒီပါတာဒီသာသနာကိုပွဲပြီးတော့တဏီတညာနဲ့ကုလို့စီစီကားကားနဲ့ကျင်းပပြုလို့အထုပ်ဝင်ရတာဟာဘုံကံကြီးလို့လားဘုံကံနည်းလို့လားဘုံကံကြီးပါဗျာအဲ့ဒါပဲဘုန်းကြီးတိချတရားနာကိုလုံးလို့လားမတရားနာကိုလုံးလို့လားတရားနာကိုလုံးပါဗျာမတရားနာကထူပိမ့်ပြီးတော့ပြုတ်သိမ့်နေပြီအဲ့ဒီတည်းကသူကတရားနာလေးတွေကိုရွေးချယ်ပြီးတော့ညီညီညွတ်ညွတ်နဲ့တိုက်ပြီးအနှံ့ပြားခုဒုပိဋကတည်းကကျုံစာအထုတ်နိုင်ရမယ်ဆိုရင်တို့မျိုးတို့ပါတို့တာတာအောက်တန်းနောက်တန်းကြရရရှိသေးလားမရှိတော့ဒါကြောင့်အောင်မတန်လားမှတ်နေရက်ွယ်အောင်မြတ်ဓမ္မယုံသာသနာ့ပြုကောင်းမှုရှင်ဘောတူတော်ကောင်းတို့ဒီကနေ့မတရားမလုပ်ကြပါနဲ့ဆိုရဲတရားဒေသနာတော်ကိုနာကြားရပြီးတော့တရားသဖြင့်တရားတော်ကြီးကြည့်ပဲဘယ်သူမပြုတ်မိမိမှုစုတကယ်တို့ဆက်လက်ကညီညာပြပြနဲ့ကြိုးစားအထုပ်ပြုလုပ်တော်နိုင်ရမယ်ဆိုရင်တို့မျိုးတို့ဘာသာတို့သာသနာတို့တိုင်းပြည်တို့လူမျိုးတွေအထက်တန်းကြကြနဲ့မျက်နှာပန်းလှကြအောင်ပါပါဟုတ်လားဒါကြောင့်အာမလေးရပါနဲ့တို့လုံနေတာတရားနာရီလုံနေတာမတရားနာရီဘယ်သူတွေပဲလုံနေပါစေတို့မမှုဘူးတို့ဗုဒ္ဓဘာသာခေါင်းဖြစ်ခံယူပြီးတော့အခုလိုဓမ္မသမီးနေရှင်ကျင့်ပါပြီးတရားတွေနာခွင့်ရတာကိုကလေဟာတို့ဘဝကံကောင်းလာပြီလားလို့ဒီလိုဇာတိတမြင့်တင်ရေးသဘောနဲ့အတိပေးပြီးတော့တတိပေးပြီးတော့ချီးမြှောက်စကားချီးမြှောက်တရားကိုဟောကြားခြင်းဖြစ်ပါလေဟုတ်လားဒါကြောင့်လို့ဒီကလေးညဓမ္မသမီးဆင်ရင်ကျင်းပမှုကိုအိမ်မာရဲ့မိခုံးကပအဆုံးတတ်ကြသူရဲ့မတရားမလုပ်ချဘာနဲ့တော့ဟုတ်လားအမိနာပုံညကမိနာဤသို့ယနေ့ယခုပြုပြုသမျှသာသနာပြုကောင်းမှုဒါနသီလဘာဝနာကုသိုလ်ကစေတနာပြောင်းများတို့ကြောင့်ဒီလိုမှာကတရားချင်းကစေကောင်းဝင်သာယတနာ၃ညတို့ကိုမပြတ်မလားစိကကိုးွယ်လေးနေညာရန်ကုန်တမန်ကုန်မြို့နယ်အောင်မစ်တာလမ်းမိသားစုမြင့်ရွက်အားလုံးသောယခုမြင်မောက်ကြရောကတရားသဖြင့်ရှင်ရင်ချင်းမရ၌တရားဒေသနာတော်များကိုကောင်းစွာတွင်နာယူရရှိကြပါမည်ကုန်သောလင်းတိုင်းကတိုင်းကမပေါ့တော်ကောင်းတို့ဤဇာတိကပိုင်းတို့ကိုရင်းကိုပါအိမ်တွင်အိမ်ပါလမ်းတွင်လမ်းပါရက်ွက်တွင်ပါသန္တာနဝဌာနနှင့်တဝန်းကျင်တို့၌သဗ္ဗန္တရာယောစီးပွားပြေကြောင့်မကောင်းဘုံဘုံလုံးစုံသောအမင်္ဂလာမှောက်ယောကဝိပယဒုက္ခဆင်းရဲဟုသမျှကောင်းတို့မှာဝိနတန်သူယနေ့ယခုသာသနာပြုဝန်ဝန်ညီညာစွာကြိုးစားအားထုတ်လိုက်ရတဲ့ဤကောင်းမှုတွေကြောင့်ကောင်းစွာမတွေ့မကြမရောက်ကင်းစင်လွင့်ပြောင်းနိုင်ကြပါစေကုန်သတည်းသမိုင်းတမင်္ဂလာနိခသိမြတ်စွာကောင်းကျိုးချမ်းသာအိဋ္ဌမင်္ဂလာကျက်တိပြပြစီးပွားဥစ္စာယန္တာတို့သည်လည်းပဲခိဗမိဝါလင်းမြန်စောစွာသာလင်သမိတ်သည်ပြုလောကကုန်လုံးပြည့်ပြည့်စုံနိုင်ကြပါသည်ကုန်သတည်းဓမ္မေကဘိယံသောလုံးစုံကုန်သောသင်္ကပ္ပလောကီလောကုလောကီလောကုတရဏပြယသူကာရုနှင့်ဆက်ရှင်သမျှကိစ္စခြံစည်းဥသမျှတို့သည်လည်းပဲကိုယ်ရင်ဒုက္ခမသွေးကြသည်ကျုပ်ကိုအားထုတ်ကြလေတိုင်းကောင်းစွာမသွေးအောင်မြင်နိုင်ကြပြည့်စုံနိုင်ကြပါသည်ကုန်သတည်းသာကာရနာကာရသဥဘောအင်ညောညာနေတိတာအာရာရိယတိတတ္တမယောဂတိမမနုဒရာသာကာရသာယမတိတောင်းလူပေါင်းမှနေကြတဲ့အာလုံးသောတရားနာပရိသတ်အလူရှင်အလူပါကောင်းမှုရှင်ကုသိုလ်ရှင်ပါရမီရှင်ပေါင်းတင်တော်ကောင်းတို့ဒီလကအနာကာရကာယမထောင်ယံဘောင်းဝါနေကြတဲ့သာသနာတော်ထံရှင်ယံပေါင်းတို့ဒီလကဥဘောဆင်ရနေတကားတကားနေဇာနုသာတို့ဒီအင်ညောညာနေတိတာကိုင်းကိုလည်းကျွန်းကပြီးကျွန်းကိုလည်းကိုင်းကပြီးသူတကဲ့သူဆရာကလည်းတိုင်ကာတို့ဘယ်မှာပစ္စည်းလေးပါတို့ပြင်မှန်ကန်တဲ့အမိကိုရတိုင်ကာတို့ကလည်းပဲဆရာတို့နဲ့တန်ဃာတို့ဘောမှာမှန်ကန်တဲ့
ဓမ္မအမိကိုရဤကဲ့သို့ပစ္စယနဲ့ဓမ္မဓမ္မနဲ့ပစ္စယအတုတွဲกว่าမှန်ကန်စွာအမိသည်ရနေကြတဲ့အတွေ့အကြုံအနုဒရံကြီးကျယ်သူကပြများလာစွာသောတတ္တမံပရိယတိတတ္တမံပရိပါတိတတ္တမံဝိဝေဒတတ္တမဟုစွာသောတတ္တမံသုံးပြာမြတ်စွာဘုရားတိုင်းတော်မူခဲ့တဲ့သာသနာတော်ကြီး300တုပ်ကိုအာရရိယံဒီအရဟတဘောပေါင်းပြီးမြောက်အောင်စေယခုဓမ္မကာစတဲ့တဘူတွွေတွေသာလင်ကိုစီကိုငှနှစ်စင်တဲ့တိုင်းဘဝစတိုင်းချီးမြောက်နိုင်ကြပါစေကုန်တည်း gain ဘောကံကြီးတဲ့သူတွေဟာယခုချိန်ကစပြီးတော့ဒီဘဝဒီကန္နာဒီတန္တရာမှဒီဘဝခန္ဓာတန္တရာဆက်ဆက်တို့နဲ့ဘုံကံတွေတဆင့်ချင်းတဆင့်ချင်းတုတ်တက်ပြီးတော့ဘုံကံအကြီးဆုံးသောသူတို့ရဲ့ရရမဖို့နိဗ္ဗာန်ခီးသူတလန်းကရနိုင်ရပါစီသံမြအေချီဘေးမဲ့မီသည်ရွှေပြည်ထုတ်ချောက်လမ်းမကောက်ပဲရောက်ရပါလို့ထူထူဘဝကျင်လီရလဲဒုက္ခဘေးဒဏ်ယမအပေါင်းမကောက်ဟုသမျာမတွေ့ရပဲတပ္ပဣစ္ဆာကောင်းကျိုးချမ်းသာမင်္ဂလာကိုရွယ်ကာတတိုင်းရစီတော်ရွယ်ကာတတိုင်းပြည့်စီတော်ဤသို့ပြုရညက်ပါကကိုကြီးချမြင့်ခေါင်းမြင့်မူတော်ဦးမကကျူသာကျေးဇူးအရှင်မွေးမိခင်နဲ့ဖခင်တို့အားရညာပါစေအမြဝေဤမသွေနိစ္စဤကာယနဲ့ဤနေယဤဌာနတို့၌ဆောင်းလျှောက်ကြကုန်သောကိုသောနမယအိမ်သောနမယခြံသောနမယလမ်းသောနမယရက်ွက်မြို့ရွာတောတောင်ရည်မြီနေရာဌာနအတိတိတို့၌ဆောင်ကြကုန်ညာနတ်ဒီဝါအာလုံးတို့အားအမြအမြဘေးဝေငှပါ၏ထိုမှတဖျာယခုကြွလာတရားနာလျက်ရှိကြကုန်သောတရားနာပရိသတ်ကုသိုလ်ရှင်ပေါင်းသူတော်ကောင်းတို့နှင့်အတူတကွဤဓမ္မတပင်အောင်ပွဲအခန္ဓာကြီး၌အဖက်ဖက်မှဝိုင်းဝန်း၍ကုညီပန့်ဖို့ကြကုန်သောကုသိုလ်ရှင်ပေါင်းကောင်းမှုရှင်ပေါင်းအာလုံးတို့အားအမြဝေပါ၏တတ္ထဒါနအာဟာရဒါနအာသနဒါနဓမ္မဒါနအစရှိသောဒါနရှင်ကုသိုလ်ရှင်အပေါင်းတို့အားအမြဝေပါ၏သူမတပြာရှားအမကြအမြင်အမမြင်အထင်ရှားမထင်ရှားနေရများစွာသတ္တဝါအလုံးတို့အမြအမြဘေးဝေငါပါ၏ဒုထူများစွာသတ္တဝါအနန္တမန္တမြတ်တို့သည်သတိတော်တို့နှင့်အတူတကွတတူထမယအမြရာ၍ဝမ်းမြောက်နှုတ်မောသာဓုခေါ်ကာ
ကိုစိတ်နှပြာပူဇာလုကင်းကျမ်းမာခြင်းချမ်းသာခြင်းတို့နှင့်ပြည့်စုံနိုင်ကြသည်ဖြစ်ကြပါစေသောဝတ္တုံတရေအိမြေပန္သူသီလာထုလေသတ္တိအမှုဒီပါစေသောအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုခေါင်းစဲတက်ပြီဖြစ်ပါလေခင်ဗျာဒီကံဘုရားကိုလူနဲ့ခေါင်းစဲပါလို့ရလူနဲ့ဝင်ရ၄,၅,၆,၈၀ကျပ်ပြီဖြစ်ပါလေ